네, 대만맥스 맥이야. 다음 말해. 일단에 라인구로 미아오켄로 아리 저러고 조사비 로래 미아래 니래 드나이디아 뺐다 소로 도디래 야로 야도래 저러디 노다다 버마오소 노다다 동이 요소와 맞냐 노다다 노다사 아도와도 เออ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 
နောက်ဆုံးအနေနဲ့ဘိုင်းလေးဘိုင်းလုံးပေါ့နော်ဆရာဦးဟောင်းဝင်းတင်သွားတဲ့ဘိုင်းဆရာဦးစိုးရင်တော့ဆွေးနွေးသွားတဲ့ဘိုင်းမန္တလေးကဒေါက်တာမြတ်ကေခိုင်ဆွေးနွေးသွားတဲ့ဘိုင်းအဲ့တော့ဘိုင်းနေပေါ်မှာမူတည်ပြီးတော့ဦးစိုးလွင်ထွန်းရဲ့ဦးရွှေမြင့်ရဲ့ဒီမတ်ဝတ္တနာအောင်ရဲ့ဟုတ်ကဲ့ပါဆရာတော့ဘာဒီဟိုဟုတ်ကဲ့ပါဆရာတော့ကျွန်တော်လည်းဘယ်နာမည်မေ့နေလို့ဆိုတော့၄ယောက်တော့ပြင်ဆင်နေခိုင်းဖို့ရှိပါဒီနေ့လည်းကျွန်တော်ပြီးသွားတဲ့အချိန်မှာတော့ရောရင်မော်တို့စသဖြင့်ပါနော်ဆွေးနွေးသွားပြေးကြမှာဖြစ်ပါတယ်ဒီနေ့ကတော့ဒီချိန်ရပါတော့ဒီဆရာကြီးဦးမြတန်းရဲ့ဟာတော့ကျွန်တော်မတင်ပြတော့ဘူးကျွန်တော်ပိုင်ပိုင်နိုင်နိုင်လောဆယ်ရှိနေတယ်နော်ဒီကျွန်တော်ရဲ့ this is ပေါ့နော် browser chapter 1 chapter 1ပါဆိုရင် introduction ပေါ့နော် introduction မှာဆိုလို့ရှိရင်ကျွန်တော်တို့ background history ကိုတင်ပြရပါတယ် background history တင်ပြတဲ့အခါမှာကျွန်တော်ရဲ့ this is ဟာဓာတုပဋ္ဌာဖြစ်တဲ့အတွက်ဓာတုပဋ္ဌာကဘီဒီမှာ9မှာပါတဲ့အတွက် seven texts of ဘီဒီမှာအဲဒီတော့ seven texts of ဘီဒီမှာ ਨੇ ပတ်သက်လို့ဆိုလို့ရှိရင် seven texts of ဘီဒီမှာဓမ္မသင်္ကနီဝိပင်းစသဖြင့်ပေါ့နော်ဒီကျမ်းနေဖြစ်တယ်ပါဘယ်လိုဖြစ်တယ်ဒါဆိုရင်လမ်းရိုးဖြစ်နေပါပေါ့နော်လမ်းရိုးဖြစ်နေမယ်ဆိုတော့ဓမ္မသင်္ကနီကိုအင်္ဂလိပ်လို variation ပေါ့နော် variable names တွေဘယ်လိုပေးထားတယ်ဆိုရလေးကိုစပြီးပေါ်ထုတ်ကြည့်ဖို့ကျွန်တော်ဆုံးဖြတ်ခဲ့ပါတယ်။ဒါကြောင့်ဒီမှာဆိုလို့ရှိရင်ပထမဆုံးဓမ္မသင်္ကနီเนาะအများဆုံးသူတို့သုံးနှုန်းနဲ့ term ကိုရေးလိုက်တယ် classification of state ။ပြီးရင်သူ့ကိုပေါ်ပြတဲ့နာမည်၅ခုပေါ့နော်။ summary of dhamma enumeration of dhamma enumeration of phenomena enumeration of factors explanation of dhamma ဆိုပြီးသူတော့ဒီနေ့ကြောင်ဘာသာပြန်တဲ့အခါမှာနော်ပါဠိကနေအင်္ဂလိပ်ကိုပြန်တဲ့အခါနော်ပါဠိကနေဗမာဗမာကနေအင်္ဂလိပ်လိုပြန်တဲ့အခါနောက်ဆုံးပြန်တဲ့ဟာတွေပေါ့နော်အဲ့ဒါတွေကမတူညီတဲ့ဟာတွေကိုလည်း it was translated as a buddhist manual of psychological ethics ဒါတော့နာမည်ကျော်ပါဠိဒေဝီလို့နာမည်ရတဲ့ right davis ပြန်ထားတာဖြစ်ပါတယ်နောက်တစ်ခုကတော့ဗမာလူမျိုးရခိုင်ပညာရှိလို့ရခိုင်လို့ယူဆရတယ်ဥကျော်ခိုင် enumeration of ultimate realities ကျွန်တော်ဒီသင်္ကေတကိုစလေးလာဆိုရင်ဒီစာအုပ်ကနေစလေးလာခဲ့တာပါအဲတော့အကြောင်းမှာကျွန်တော်တို့ဆရာကြီးဦးမြတ်သားအနေနဲ့ဒီမှာခွင့်အကြောင်းလေ့လာပြီးဖြစ်သွားပြီးဆရာအကြောင်းမှာရှိတဲ့ဝါရဲဆရာတွေကိုပေါ်ပါတယ်အဲ့ကျွန်တော်တို့ကျွန်တော်မျိုးသမီးတို့ဒေါ်နေနေအေးတို့အဲ့တော့ရှိတဲ့ဥက္ကုကိုကြီးတို့တော့ဒေါ်တဲနုမာတို့ဒေါ်လှလတင်တို့တော့တော့တော့ထွက်သွားတယ်အဲ့ဆရာမနာမယ်ကျွန်တော်မိနေရဲ့စာဟာဒီဆာမတ်တယောက်ပြီးတော့တာဝန်တွေချလိုက်တယ်တာဝန်တွေချတဲ့အခါမှာကျွန်တော်ကိုဝေဖင်း
we ပြင်းပြီးတော့ဓာတုက္ခရာ this is လောက်နာဖြစ်ဓာတုက္ခရာနောက်တစ်ခါဒီကထာဝတ္ထုကထာဝတ္ထုဟာဆရာကြီးကမယုံမယုံကြည်ဘူးဒါပေမဲ့ကျွန်တော်မဟုတ်ဘူးမိဘခွန်ကြားနေတယ်ထက်တဲ့နေဆိုထက်တဲ့နေဆိုခင်ဗျားလို့ဆိုသုံးခုပေါ့နော်ဒါတော့ဆရာကြီးကပဋ္ဌာန်းကျမ်းလုပ်နေတဲ့အချိန်မှာသူကပညာဝါရတော့သူပေးမလို့ဘူးပညာဝါရသူလို့မယ်စဝါရဆိုတော့၄ခုပေါ့ဒါကျွန်တော်လုပ်ခဲ့ရတယ်လုပ်ပြီးတရဏလကြာတဲ့အချိန်မှာကြာကြီးကစီပေးခေါ်တယ်ကြာဆရာမတွေနော်ပထမတလမှာလည်းခေါ်တယ်သုံးလျောက်ပဲလာတက်တယ်ဒုတိယလခေါ်တဲ့အချိန်မှာတော့ဆရာကြီးရဲ့ကျွန်တော်မျိုးသမီးရဲ့3ယောက်ပဲရှိတယ်အစီအစဉ်ဆရာကြီးလည်းစိတ်နဲ့ပြတ်သွားတယ်အဲ့တော့ဂျာနယ်လို့စောင့်နေတော့ဆက်မပြေဘူးဦးစာဝင်းဒီဓမ္မသင်္ကေတနည်းနဲ့ပတ်သက်လို့ဆရာကြီးကတော်တော်ပေါ့ရဘုဒ္ဓတာနှက်ဆက်ပါတယ်သာသနာရေးဦးစီးကိုသွားเนาะဒီဗမာပညာရှင်တယောက်ပြန်လာတဲ့ကျမ်းနေရှိတယ်ဆိုကျွန်တော်သွားပါတယ်စိတ်လဲစိတ်မကောင်းစရာပဲသာသနာဦးစီးသွားတော့အဲ့ရဝန်ထမ်းတယောက်ကလိုက်ပြတယ်တောင်းတစ်ခုမှာသာရွက်တရားလည်းတိတ်မကောင်းဘူးစာအုပ်ကလည်းရေဆိုပြီးဟောဖြစ်ထားတယ်စာအုပ်တွေအပုံလိုက်တော့မှ1500ပဲတော့အုပ်20လောက်ရွေးပြီးပြန်လာတယ်3000ကျွန်တော်ပဲစိုက်လိုက်တာပေါ့နော်စိုက်ပြီးကျွန်တော်ဆရာမတွေတယောက်တို့စီလိုက်ဝေတယ်ကျွန်တော်စီမှာလည်း456ကျန်နေတာပေါ့ခုတည်းတည်း456ဆိုတော့ဒီကျမ်းဖြစ်တဲ့ enumeration of ultimate realities ကကျွန်တော်တို့ within ဓမ္မသင်္ကေတပါဠိတော်နဲ့တိုက်လေ့လာတယ်ဆိုလို့ရှိရင်သူကတော်တော်လေးတိုက်လေးလာလို့ရတယ်ကျန်တခုပေါ့နော်အဲ့မှာကျွန်တော်ဒီမရွေဘဲနဲ့စလေးလာပြတ်သွားပါတယ်ဆိုတော့ဒီအဲ့တော့ကျန်နေနာမည်တွေ variation ဖြစ်တယ်ဆိုတာလည်းသိတဲ့အတွက်ကျွန်တော်ဒါလေးကိုနော်ဒီ website တွေနောက် Google မှာနောက်စသဖြင့်တော်တော်များလိုက်ရှာပြီးတော့ဒါပြည့်စုံထားတာဖြစ်ပါတယ်ဓမ္မသင်္ကေတရဲ့ကျန်နာမည်တွေဒီနေ့အဖြစ်သုရေသနာကျန်ဖြစ်တဲ့အတွက်သုရေသနာကျန်မှာပါပြီးသားဖြစ်သွားပါပြီးတော့မှဒီတင်ကနေကြာပါလဲဆိုတာကိုကျွန်တော်ပေါ်ပြလိုက်တယ်။ဝီဘင်းမှာလည်းဒီတိုင်းပဲ။ဝီဘင်းကတော့ကျွန်တော်ကိုတောင်းအောင်ပေးထားတယ်ဆိုတော့ Book of Analysis ပေါ့နော်အဲ့ဆွဲတော်သွားပြီးအလွယ်တကူရှာလို့ရပါတယ်။နော်ဆွဲတော်မှာရှိတဲ့မိတ္တူဆိုင်ကကျွန်တော်တွေ့ဆိုလို့ရှိရင်စာကြည့်တိုက်ဒီတခုပဲ။အဲ့မှာလက်ထူးဆန်းတယ်။အမျိုးသမီးကိုဗာမေးမေးရတယ်အဲ့မျိုးသမီး။သူစာအုပ်တွေဖတ်ရင်သာမဖတ်ဘူးမှာအကုန်သိတယ်။ဘယ်စာအုပ်ကဘလို့ဒီ IDBMU library မှာရှိတဲ့စာအုပ်တွေအကုန်လုံးနဲ့သူသိတယ်။ပြောကြတော့ဘာမှမေးလို့မရဘူး။ပြောကြပြီးရှိတဲ့ရှင်သွားရင်သူ့မှာဖုန်းဆက်ခေါ်တယ်။ဒီမှာတော့ဦးစံဝင်ရောက်နေပြီ။ကျွန်တော် great customer တွေမှာပါတော့ဟိုကချက်ချင်းရောက်လာပါတယ်။နော်။အဲ့မှာဆိုရင်ဒီ division of classification book of treaties တို့ဒါရတော့ပြန်ခဲ့တဲ့နာမည်လေးတွေ။ Analysis of the massive နော်။တယောက်ကအဲ့လိုပြန်ထားတယ်။ဘာကြောင့်လဲဒါဓမ္မစတေကနီမှာရှိတဲ့တရားတွေကိုဝေပြင်းမှာ analysis လုပ်တာဟုတ်เนาะအဲဒီမှာတော့ဒီဆရာတော်ဦးတိုက်ထီလာတော့ဒီအင်္ဂလိပ်လိုပြန်ခဲ့တဲ့ဆရာတော်သူ book of analysis အဲဒီမှာရခဲ့ပြီးတော့ကျွန်တော်စတင်လေ့လာဖြစ်ခဲ့ပါတယ်เนาะဆရာတော်ကြီးရဲ့အဲ့တော့ကျွန်တော်တို့ lecture လဲဆရာတော်ကြီးကပြီးတော့ဝေပြင်း lecture ပြီးတော့ပညာဘူမိအနေနဲ့เนาะခန္ဓာယတနာဓာတ်သစ္စာအိန္ဒြေနဲ့ပရိစ္ဆသမ္ပတ်ဟာဒီတရားဓမ္မအားထုတ်မယ်ဆိုရင်ဒီကိုတည်ရမယ်ပညာကိုစိုက်ပျိုးရနိုင်မယ်ပညာဘုံမဖြစ်တယ်ဆိုတော့အဲ့ဒါကိုအဓိကလေ့လာပြခဲ့ပါတယ်။ Analysis of mind from within ကပြီးဒီမှာအဲ့မှာလဲထူးခြားချက်ကပြောရရင်ကျွန်တော်လေ့လာနေတော့မှာပဲဒီဓမ္မသင်္ကေတတော့ပြောဖို့ကြံခဲ့တယ် C ပေါ့နော် Not me of mind being access of the ဓမ္မသင်္ကေတပြီးဒီမှာဒီ PP dance ဆိုတာနော်ဟိုဥစားဒီပြတဲ့တိုင်းမလေးရှားမှာဇမိုက်တို့ဟိုဘာခေါ်မလဲတုတ်တန်တို့ဆောင်ရွက်နေတဲ့ပြရတန်ရဲ့သားများလာတော့မသိဘူးသူ ਨੇ တန်ချင်းတော့တူနေတာပေါ့နော်သူကလည်းအဲ့ဒီမှာလေ့လာခဲ့လို့လားမသိဘူးအဲဗိဓမာကိုလေ့လာတဲ့နိုင်ငံသားတွေမှာဆိုတော့ထင်ရှားပါတယ်သူကပထမဆုံးသူရေးခဲ့တဲ့စာအုပ်ဒါပေမဲ့သူအဲ့စာအုပ်ထဲမှာမာတိကာ ਨੇ စိတ်ပိုင်းကိုပဲအဓိကရေးခဲ့တာကိုတွေ့ရှိရတယ်နော်ဂျန်နဲ့ရုပ်ပိုင်းနေနိခေပါတို့နော်အထုတ်ဒွါရတို့ဒါတွေသူမြေးခဲ့ဘူးနော်ဝေပြင်းဝေပြင်းမှာလည်းသူကရေးပြန်တယ်နော်ခုနှစ်ထွဲဥစ္စာ second edition ရှိဖြစ်ရှိသွားပြီ first edition တော့ကတော့သဘောလောက်ပဲ second edition မှာတော့ပြည့်စုံလာတယ်နော် analysis of mind from the weeping guy ဒီမှာဆိုတာဒါကိုလည်းကျွန်တော်စာကြည့်လိုက်မှထားပေးပါတယ်ပြီးတ
This book says so 18 chapters is dealing with a different type for example no ဒီမှာဆိုလို့ရှိရင်တို့နဲ့ပတ်သက်တဲ့အချက်လေးတွေကိုကျွန်တော်ရေးပြသွားပါတယ်ဒါတော့ဓာတုကထာပါဓာတုကထာဆိုရင် discussion of element တို့ discussion with reference to the element တို့ speech on the element တို့မျိုးမျိုးပြောတယ်ဒါပေမဲ့ဒီ translate လုပ်တဲ့ကျမ်းနေထဲမှာတော့ခုဒီနဲ့အပြည့်အစုံဆုံးကျမ်းကတော့ discourse on element ဘူလာပထန်းဆရာတော့ရဲ့ရေးသားချက်ကိုသူတပည့်ကနေဘာသာပြန်ခဲ့တယ်လို့ဆိုပါတယ်ဒီခုနပီပီတန်ပဲ perfect knowledge of mind body from the pirima သူကရေးထားပါတယ်သိပ်မပြည့်စုံဘူးကျွန်တော်တော့တာမန်လူကြည့်လိုက်တာနဲ့အလွယ်တကူတွက်ချက်တော့ညော့ this is မှာရေးထားဒါ this is ကိုနည်းနည်းမွမ်းမံပြီးတော့ဓာတုကထာကျမ်းစာအုပ်တစ်ခုကိုရေးဖို့ကျွန်တော်အခုလုပ်နေပါတယ်เนาะအစတော့တရားရွယ်ထားတာပါเนาะ PhD မပြီးသေးတော့ PhD အခုပြီးသွားပြီဆိုတော့ကျွန်တော်ဒါလေးကိုစလုပ်သွားပါတော့နောက်တစ်ခုကတော့ပုဂ္ဂရပညာရဲ့နာမည်လေးတွေနော် translate လုပ်ထားတဲ့စာအုပ်တွေအဲ့မှာတော့ BM Law နဲ့ Bemla Chala Chala နိုင်ငံခြားတော့ Chala Charan Law နဲ့နော်ဒီနောက်နောက်တစ်ခုကဒီဥစ္စာနောက်တစ်ခုဟုတ်တယ်သူ Bemla Chala Law ပဲဒီမှာတော့ဟုတ်တယ်နောက်ဗမာလူမျိုးမြတ်တိပညာရှင်ဒေါ်မြတ်တင်မွေရင်ကတော့ရှာမတွေ့တော့မိတ္တူပဲရှိတာပေါ့နော်အဲသူ့ရဲ့စာအုပ်ကလည်းတော်တော်ကောင်းတာတွေ့ရတယ်ဒါရကထာဝတ္ထုဆရာကြီးကကျွန်တော်ပြောတယ်သွားတော့ဖျားဟောတဲ့အထက်မှာပါတယ်လို့မထင်ဘူးပေါ့နော်ဒါပေမဲ့ကျွန်တော်မဟုတ်ဘူးအပြီးဒီမှာခွင့်ချမ်းရှိတယ်အပြီးဒီမှာတိုက်သွင်းနေတယ်ဆရာကြီးကဟိုသူအကြီးဆုံးဆိုပြီးဟိုဘုရားမလို့ဘူးသူသဘောထားကောင်းပါတယ်ကျွန်တော်ကသူလေ့လာခွင့်ပေးခဲ့တယ်ပေးတဲ့အခါမှာနော် subject or discourse only one of the controversy or subject or discourse ကိုကျွန်တော်တို့ဒီဗိမလချာလန်လောနဲ့ဗမာလူမျိုးဥရှေဆောင်ပေါ့နော်ဗိမလချာလန်လောအဲ့ဒီမှာတော့ပြက်ကွက်သွားတာကျွန်တော်အဲ့တော့ကတေချာမသိလိုက်ဘူး debate commentary ဆိုပြီးသူကရေးတယ်ဗိမလချာလန်လောကဒီဥရှေဆောင်က point of controversy လို့ရေးတယ်ဗိမလချာလန်လောရဲ့ဟာလေးကိုကျွန်တော်အဲ့တော့မတွေ့လိုက်ပေါ့နော်ဒါနောက်ပိုင်း this is ကျွန်တော်ပြန်မဖြစ်မိဘူးနောက်တော့ကျွန်တော်ပြန်ဖြစ်ပါမယ်เนาะနောက်တစ်ခါအဲ့လိုလေ့လာနေတော့မှာပဲကျွန်တော်တို့အဲကျွန်တော်နိုင်ငံသားမှာကျွန်တော်မျိုးတွေရှိတာကို website တွေကြည့်ရင်းနဲ့အဲဒီ sound တော့ကိုတွေ့လိုက်တယ်အဲ့ဒီဥစ္စာပေါ့ကထာဝတ္ထုနဲ့ပတ်သက်တယ်ဆရာဒီမမိတ်ဆွေများကိုဒီ sound ရရချင်းတော့မှာကျွန်တော်ဒီဒီမမိတ်ဆွေတွေရဲ့ဘီအေဒန်းတော့ကျွန်တော်ဆွေးနွေးခဲ့ဥပါတယ်နော်အဲ့စာကိုအဲ့စာကိုလည်းတော်တော်ကောင်းတယ်ကျွန်တော်ကျောင်းတော့မိတ္တူကူပေးထားတယ်ဆရာကြီးဆော်ကြီးနေနေကတော့ပါဠိတော်ကျမ်းနေတဲ့သူအကြံပေးသွားတာတော်တော်ကောင်းတယ်ကျွန်တော်ဗီဒန်းနေပြင်မယ်လို့တော့ဟာဒီဥရှေအာဥအပ်ပါတော့သာသနာ့ဝင်စည်းဌာနမှာဥညွန်ချုပ်လုပ်ခဲ့တယ်ဒီအိန္ဒိယနေမဟာဝိဇ္ဇာပွဲရခဲ့တဲ့ဥအပ်မှာပေးထားတဲ့သာသနာနှစ်2500ခီးမှာဘယ်ကြော်ကြော်လောက်ကကထာဝတ္ထုကြောင်းကြီးပဲ။ဒါဒါကိုကျွန်တော်အင်္ဂလိပ်လိုပြန်ပြီးသင်လျက်ရှိပါတယ်။ဒါအင်္ဂလိပ်လိုတော့မရှိဘူး။ဂျမကတော့ဆယ်ချမ်းရှိတယ်။နော်။ဒါတော့ပဲကျွန်တော်ဖော်ပြခဲ့တယ်။ဂျမကကျမ်းနေရဲ့နာမည်လေးတွေနော်။ဒါလေးတွေကျွန်တော်ဖော်ပြခဲ့တယ်။နောက်နောက်ဆုံးကတော့ဒီပထမစာအုပ်ပေါ့နော်။ပထမစာအုပ်ရဲ့နာမည်လေးတွေဆိုလိုတာကျွန်တော် background history ကိုဖော်ပြတဲ့အချိန်မှာပထမပြိမာခွန်ကျမ်းရဲ့နာမည်တွေဘာကြောင့်ဖော်ပြခဲ့လဲဆိုတော့တော်တော်များများပြိမာခွန်ကျမ်းဆိုတာပါကျမ်းနဲ့ပတ်သက်တဲ့ဟာတွေပြောထားပြီးအသက်စားမရှိဘူးပေါ့เนาะကျွန်တော်အသက်စားဖြစ်လိမ့်မယ်လို့ယူဆတဲ့အတွက်ဒီလိုလုပ်ခဲ့တာပေါ့နာမည်စီအနေနဲ့ background history လုပ်တဲ့အခါမှာလဲတော့သူများတွေစီကယူရတဲ့အသက်စားလေးဖြစ်အောင်ကြံစည်တွေးတောကြပါလို့ဒီမှာတိုက်တွန်းခဲ့ပါတယ်နောက်တစ်ခုကတော့ဘိဓမ္မာအကြောင်းပြောတယ်ဆိုတော့ဘိဓမ္မာပြီကိုဘဝပြီဘလို့ရောက်လာလဲဆိုတဲ့ဟာလေးလည်းသိဖို့လိုပါတယ်အဲ့ဒါနဲ့ဒီဘာခေါ်မလဲကျွန်တော်ဒီကျမ်းတွေလိုက်ရှာပြီးရေးပါတယ်ရေးတဲ့အခါမှာ this is the first မှာတော့ဘာနဲ့ဂျုံတွေ့ရလဲဆိုတော့နော်ထာပေါ့နော်အနော်ထာဆရာတော်ကြီးကတော်တော်စိတ်သက်တယ်တော်တော်လည်းတော်ပါတယ်နော်ထာရဲ့နာမည်ကနော်ထာပဲမဟုတ်ဘူးလက်ရှာဆိုတော့နော်ထာမင်းစောပါအဲ့ဒါကျွန်တော်ပြင်လိုက်ရတယ်
နောက်တစ်ခုကတော့ကျွန်တော်ကဒီတက်လောက်တာတထုံတက်လောက်တယ်ဆိုတော့တထုံသွားတိုက်တယ်အဲ့တော့ကျွန်တော်လက်သိကြတာအဲ့လိုပဲတထုံကလက်ရှိဆိုလို့ရှိရင်ဘာပြီးဥပမာဥရှိပြင်းနေတဲ့ရှိတဲ့နေရာမှာနေတာရှိတာပေါ့နော်ဒါပေမဲ့ဆရာတော်ကြီးကတော်တော်စိတ်သက်တယ်အဲ့တော့ကရှိခဲ့တဲ့နာမည်ကတထုံမဟုတ်သူပ္ပတဖို့ပြီနော်ဒီဘာပြီးလဲမဟုတ်ဘူးယာမညအတိုင်းယာမညဆိုမွန်တဲ့ဒေတာဒါပေမဲ့ခုရက်တိကျွန်တော်ဒီယူရီယာကိုပထမတစ်ခေါက်သွားတော့ကကျွန်တော်တဲတဲ့ဟိုတယ်မှာ conference တခုလုပ်တာနဲ့ဂျုံခဲ့ရတယ်ပညာရှင်တွေအဲ့မှာသူမနာဘုံကြီးဒီရှိတဲ့နေရာကိုသူတို့ဆွေးနွေးကြတာလေးသိခဲ့သူချားသိခဲ့ရတယ်နော်သူမနာဘုံကြီးဟာသူတို့ကတော့ထိုင်းမှာရှိတယ်လို့ယူဆတယ်နော်ထိုင်းနေရာတော့ကမ္ဘောဒီးယားတွေကလည်းသူတို့ကမ္ဘောဒီးယားမှာရှိတယ်လို့ယူဆတယ်နော်ထိုင်းနေရာနေဆက်ကြီးတော်မှာသူမနာဘုံကြီးနေဆက်လို့နာမည်ပေးထားတာကိုတွေ့ရှိရပါဖြစ်ပါတယ်။ဒါကြောင့်ဒီမှာကျွန်တော်တို့ဗမာဆိုတော့ပထုံအခုဩစာပေါ့နော်မွန်ပြည်နယ်မှာရှိတယ်လို့ပြလိုက်တာတထုံရောမွန်ရောသူပြင်ခိုင်းတယ်။သုမနာဘုံကြီးနဲ့ရာမညတိုင်းပေါ့နော်။ဒါလေးကိုကျွန်တော်ပြင်ပေးခဲ့ရတယ်။နောက်တစ်ခါကျမ်းခွန်ကျမ်းလုံးမှာဒီက commentary တွေစက် commentary တွေဒါလေးတွေကိုကျွန်တော်ဖော်ပြပါတယ်။ပေါ်ပြတဲ့အခါမှာဆရာတော်တွေက analytical state မရှိတဲ့ကျမ်းတွေဒီမှာဆိုတော့ဓမ္မတက္ကနီယဝိပ္ပယေကထာဝတ္ထုယပုဂ္ဂတပညာမနာနော်အရာကောက်မရှိဘူးအရာကောက်ရှိတာဓာတုကထာကယမကနဲ့ပဋ္ဌာနာဖြစ်ပါတယ်ဒါလေးတွေကိုခွဲခိုင်းလို့ဖွဲ့ပေးရတယ်နောက်ပြီးသွားတဲ့အခါမှာကျွန်တော်ရေးမယ်ဆိုတဲ့ကကျွန်စဉ်းစားလိုက်တဲ့ဟာ analysis နဲ့ synthesis ဖြစ်ပါတယ်ดาวเลยကျွန်တော်စတွေ့တာမဟုတ်ပါဘူးကျွန်တော်ဒီမိဒီမာခုနှစ်ကြောင်းကိုစုံစစ်စစ်အဲ့တော့ဖတ်မိပါတယ်စိတ်ထဲလဲဆွဲသွားတယ်ဆိုတော့တစ်လနှစ်လကျန်တာဘာလို့ဖြစ်တော့မိဒီမာခုနှစ်ကြောင်းအကြောင်းကြီးပဲလိုက်ဖတ်တယ်เนาะဒါဒီ notes တွေလည်းထုတ်တယ်ထုတ်တဲ့အခါမှာဘာသွားတွေ့လဲဆိုတော့မိဒီမာခုနှစ်ကြောင်းကိုသူရတနာကျန်တစ်ခုမှာ analysis နဲ့ synthesis လို့ခွဲထားတာတွေ့ရတယ်analysis ဆိုတာเนาะပြောလိုက်မယ်ဆိုလို့ရှိရင်တခုကိုအများကြီးထပ်ခွဲလိုက်တာเนาะ five gradient ဆိုရင် meta feeling conception mental formation consciousness synthesis ကြတော့ပါဠိလိုပြည့်စည်ရလို့ခေါ်တယ်ဥပမာ dependent origination ကိုเนาะ dependent origination မှာဆိုလို့ရှိရင်သူကအကြောင်းတွေကြောင့်အကျိုးတွေဖြစ်တယ်เนาะအကြောင်းတရားတွေကြောင့်အကျိုးတရားဖြစ်တယ်အုပ်စုကြီးတခုကနေအုပ်စုတစ်ခုဖြစ်တယ်အဲ့တော့အကောင်းဆုံး synthesis ပြတာဟာပြိဿသမုပ္ပါဒ်လို့သူတို့ပြောပါတယ်။ဒါလေးလည်းကြောင့်ဖော်ပြထားတယ်။နောက်ပြီးတော့ခဏကြောင်းသူကကြည့်တဲ့အခါမှာเนาะကျွန်တော်တို့လေ့လာခဲ့တဲ့ပထမဆုံးကျမ်းဖြစ်တဲ့ဓမ္မသင်္ကနီရဲ့ဝိပင်းရဲ့ဓာတုကထာရဲ့ပုဂ္ဂလပညာနဲ့ယမိုက်မှာ analysis တွေလုပ်ထားတာတွေ့ရပြီ။เนาะပဋ္ဌာနာနဲ့ကထာဝတ္ထုမှာတော့ synthesis ပေါင်းထားတာတွေ့ရတယ်လို့ပြောထားတယ်ဆိုလိုတာဒီဒီဘက်တဲ့ကနီတို့ဝိပင်းတို့ဓာတုကထာတို့ယမိုက်တို့မှာစိတ်ဆယ်တဲ့ယုတ်နိဗ္ဗာန်နေကိုเนาะကျွန်တော်တို့ဖွဲ့ကြံစိတ်ဖြာပြီးတော့မှာယမိုက်တွေဒိယတွေတရားတွေစိတ်တွေဆယ်တဲ့တွေတော့တည်ထွင်ခဲ့တယ်ပုဂ္ဂလပညာကြတော့သူ့ရဲ့ခွဲခြားစိတ်ဖြာပုံကတမျိုးเนาะပုဂ္ဂိုလ်တူကနေ17ခုထိเนาะဒီလိုခွဲခြားစိတ်ဖြာထားတယ်တော့မတူဘူးတော့ပဋ္ဌာန်းမှာဆိုလို့ရှိရင်ပဋ္ဌာန်းကခုနဓမ္မသင်္ကနီတို့ဝိဘင်းတို့ဓာတုကထာတို့ယမိုက်တို့မှာခွဲခြားစိတ်ဖြာထားခဲ့တယ်စိတ်စေတဲ့ရုပ်တွေပြန်ပေါင်းပါလည်းပေါင်းစည်းပြတဲ့သဘောပြတယ်ကထာဝတ္ထုကြတော့ပြန်ပေါင်းစည်းတာဘာပြန်ပေါင်းစည်းတာလဲဆိုတော့မှားယွင်းနေတဲ့ယူဝါဒအမှားတွေကိုပေါင်းစည်းတယ်မှန်တဲ့ယူဝါဒတွေကိုသူကပေါင်းစည်းပြတာကို synthesis လို့သူကပေးထားတာတွေ့ရတယ်။ဒါကြောင့်ကျွန်တော်ဒီအကြောင်းကိုဆောင်ရွက်တဲ့အခါမှာဒီနီလန်းတွေကိုအသုံးပြုခဲ့တာဖြစ်ပါတယ်။ဒီနေ့ကတော့ကျွန်တော်ကျမ်းပြောင်းပြောတာတဲ့နီလန်းကိုကျွန်တော်ဘယ်လိုစခဲ့လဲဆိုတဲ့အခါလေးပေါ့နော်။ပြီးတဲ့အခါမှာဒီကျွန်တော်ရဲ့ကျမ်းဖြစ်တဲ့အဓိကဓာတ်ကိုဓာတ်ဆိုတော့ဓာတ်18ပါရှိတယ်
28ပါဘုရားနေဆင်းသက်လာခဲ့တာလေဆိုလို့ရှိရင်ယုတ်နဲ့နော်စိတ်ကနေဆင်းသက်နာန်နေဆင်းသက်လာခဲ့တာနော်ယုတ်နေနဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာကြည့်လိုက်တဲ့အခါမှာနော်စိတ်ဆဲတဲ့ယုတ်နိဗ္ဗာန်ဆိုပြီးတော့နော်ဒီပရမတ္ထတရား4ပါးရှိတယ်ပရမတ္ထတရား4ပါးနော်အဲ့ဒီပါဆိုလို့ရှိရင်ယုတ်နဲ့နာပေါ့နော်ယုတ်နဲ့နာပထမဆုံးဘာခွဲလို့ရလဲဆိုလို့ရှိရင်ခန္ဓာ5ပါးယုတ်ကိုရူပခန္ဓာနာမ်ကိုဝေဒနာရဲ့တင်ညာရဲ့သင်္ခါရရဲ့နိဗ္ဗာန်ဆိုပြီးနော်ခွဲလိုက်တယ်နော် sorry ဝိညာဉ်ဆိုပြီးခွဲလိုက်တယ်နိဗ္ဗာန်ခန္ဓာထဲမှာမပါဘူး sorry နော်ဟောပြီးတော့ဒီမှာ6 element အဲ့ဒါတော့ထားခဲ့လိုက်နော်ဒါ12 basis နော်ဒီအာရဏ6ပါးခွဲတယ်နော်ဓာတ်18ပါးအထိခွဲတယ်နော်ဒီ6 element ကတော့မျက်စိနားနှာခေါင်းရှာကိုစိတ်လေးကိုပြောတာပါနော်ဒါသူ့ရဲ့ခွဲခြားစိတ်ပြားထဲမှာပါတဲ့အတွက်ကြောင့်ထည့်လိုက်တာပါ base တွေ element တွေခွဲထားတာတွေကိုကျွန်တော်ဖော်ပြတယ်ကျွန်တော်ရဲ့ရည်ရချက်ကတော့ purpose of study ပေါ့နော်ဒီ study of 14 methods of chapter 214ခုရဲ့နည်းလမ်းတွေကိုအသေးစိတ်ဖော်ပြဖို့ကျွန်တော်တကယ်လည်းအသေးစိတ်ဖော်ပြခဲ့ပါတယ်သင်္ချာတွေဗဏ္ဍာတွေဖော်ပြချက်တွေနော် logic တွေနဲ့ explain some important facts in discourse on element discourse on element သစ္စာဘာကြောင့်မပါတာတော့နော်စတဲ့နော်ဒီဘာ problem အသင်္ချာတတ္တဘာကြောင့်ရုပ်ကိုပဲကောက်တာတော့နော်ရောက်ကဒါအဲ့ဒီပါဆိုလို့ရှိရင်မစိုးရင်ဆရာတော်ရဲ့နော်ဒါဒါရုခရာကိုလေ့လာတဲ့အခါမှာရောက်ကဟာဆရာတော်တွေကောက်ခဲ့တယ်လို့ပြောထားတယ်ဒါသူက hiss ပေးထားတယ်နော်ရောက်ကဆရာတော်တွေကောက်ထားတဲ့ရောက်ကကနေပြန်ကြည့်ရင်ဘယ်လိုနည်းကောက်ထားတာကိုတွေ့မလဲဆိုတာတော့ကြည့်တဲ့အခါမှာတွေ့ကျွန်တော်တွေ့သွားပါတယ်နော်ဒီစိတ်ဆိုလို့ရှိရင်ကာမစိတ်ဆိုလို့ရှိရင်ကာမဝိပယစိတ်ဆိုလို့ရှိရင်23ခုရှိတယ်အဲ့3ခုကဘာလဲဒီဝိပယစိတ်ကကျွန်တော်တို့ဘာခေါ်မလဲအဟိဝိပယစိတ်15ခုเนาะဒီအဟိစိတ်18ခုမှာ15ခုကဝိပယပြီးတဲ့အခါမှာကုသလဝိပယစိတ်က10ခုကာမဝိပယစိတ်က23ခုကာမအမှဖြစ်တဲ့စိတ်သဘောလို့ပြောလိုက်တာ ਨੇ သူကဒီဘဝကြီး5ခုဟာမရှိတဲ့စိတ်တွေဟာเนาะဝိပက်စိတ်တွေကြီးပဲเนาะဒီရှင်းဘဝပြုခဲ့တဲ့ဟာကြောင့်ဖြစ်တဲ့ဝိပက်စိတ်တွေကြီးပဲเนาะဒါကြောင့်သူကဒီဒီနေ့အဖြစ်ပြိဿသုံးပါခေါ်တဲ့အချိန်မှာဝိပက်စိတ်ကိုပဲကောက်တယ်เนาะဝိပက်စိတ်ဆိုရင်ရှင်းတယ်18နဲ့5 23ပြီးတဲ့အခါမှာခုနဒီဝိပက်စိတ်15ခုမှာဆိုလို့ရှိရင်သူကပါတဲ့ဟာတွေမနောဓာရပြစ္ဆဓာရဝဇ္ဇန်နေတပ်ပရိဆိုင်နေအဲ့ဒါတွေရဲ့စိတ်ရှင်စင်သိရှင်နေဟောလိုက်လေ့လာတယ်နောက်ပြီးလို့ရှိရင်ဒီဘာခေါ်မလဲကုသလဝိပဿနာစိတ်ရှင်စင်သိရှင်နေအမအများဆုံးရတဲ့ဟာเนาะကောက်လိုက်တယ်အများဆုံးရတဲ့စိတ်တသိက်33ခုเนาะ33ခုကဘာမပါဘူးလဲဆိုလို့ရှိရင်ဝိဓိသုံးပါးမပါဘူးအပ္ပညာနှစ်ပါးမပါဘူးသူကအများဆုံးပဲအများဆုံးစေတသိက်ကိုကောက်လိုက်တယ်နော်နီလန်းကိုတွေ့လို့ပြန်ကြည့်လိုက်တဲ့ခါမှာကောက်ထားတဲ့ဟာတွေအိုက်တိုင်းပဲနော်ရုပ်ကကပ္ပစာယုတ်20နော်ဒါတင်းကြိုလည်းတတ်တယ်နီလန်းကိုလည်းသိတယ်ဆိုရောက်ကဖော်ထုတ်လို့ရတယ်ဆိုတော့အဲ့ဒီမှာကျွန်တော်ဖော်ပြပေးခဲ့ပါတယ်နောက်တစ်ခုကတော့ analysis and synthesis of the mind in 14 methods of chapter အဲ့တော့ခုနပြောတဲ့14နေရာမှာပါတဲ့တရားတွေကိုပထမအစိတ်စိတ်မှမှခွဲပြစ်တယ်စိတ်စိတ်မှခွဲတဲ့အခါမှာနိလာနှစ်ခုကိုကျွန်တော်သုံးပါတယ်ပထမနိလာကတော့ကျွန်တော်တို့ပရမတ်ထတရား၄ပါးပါစိတ်စိတ်သိယုံနေပါဒုတိယနိလာကတော့9နေရာမှာပါတယ် seven sub state လို့ခေါ်တယ်ယုတ်ကိုဟောရာရိကယုံနဲ့ကျွန်တော်တို့ cross matter နဲ့12 cross matter နဲ့ 16 subtle matter เนาะဒီကျွန်တော်တို့ဒုက္ခဘာယုတ်ဖွဲ့လိုက်တယ်စေတသိက်ကို
ဝိနာယတင်ညာရဲ့သူသင်္ခါရရဲ့ခွဲတယ်အားလုံးကြည့်လိုက်တော့ခုနှစ်ခုအဲ့ပေါ်မှာမူတည်ပြီးဘလို့ခွဲထုတ်လို့ရလဲဆိုတာကိုဟောလေ့လာတယ်ပြီးတဲ့အခါမှာပြန်ပေါင်းတယ်ပေါင်းတဲ့အခါမှာကျွန်တော်ဘလို့စဉ်းစားလဲဆိုလို့ရှိရင်ဒီတင့်နဲ့ငါးနေရာအထိက classify classification and classification တင်ဟောအတင်ဟောဒါအုပ်စုကြီးတစု6ကနေ10ကြတော့ association dissociation တံပြောကောဝိပြောကော17ကနေ14ကြတော့ခုနတင်ဟောအတင်ဟောနဲ့တံပြောကောဝိပြောကောတို့ပေါင်းထားတာတွေ့ရတယ်ဆိုတော့အုပ်စုကြီး3ခုမှာရှိတဲ့တရားတွေကို1ကနေ9နေရတက္ကနေ9နေရာမှာကျွန်တော်တက္ကဘုံဖြစ်နေတဲ့အတွက်တက္ကိုခြံခဲ့တယ်1ကနေ9နေရာတက္ကအကုန်ပါနေတာကိုเนาะအဲ့ဒါလည်းသတိထားရမယ်နောက်6ကနေ10 17ကနေ14ပေါင်းပေါင်းပြီးကျွန်တော်သုံးတဲ့ dose ကတော့ရိုးအသင်္ချာနဲ့ set theory ဖြစ်ပါတယ် set theory မှာဒီ Venn diagram နေရာသရော့ကိုသုံးဝင်တဲ့ဟာပါတာမန်လို့ကြည့်လိုက်ရင်လည်းတန်းတွေ့ပါတယ်ဒါတွေသုံးပြီးကျွန်တော်လုပ်ခဲ့တယ်နောက်တစ်ခါ comparative study of 14 methods using important and significant factor เนาะ MA တော့ရောက်လာပြီဆိုရင် comparative study ကလုပ်ရမယ်เนาะကျွန်တော်အမျိုးသမီးဆိုရင်ဒီမဟာအနားနဲ့ထေရဝါဒရဲ့ကွာခြားချက်တွေတူညီချက်တွေဒါတွေเนาะဒါကဟို general เนาะ general မဟုတ်တဲ့မဟာအနားအပြည့်အဝနဲ့ဒီထေရဝါဒအပြည့်အဝရဲ့ကွာခြားချက်တွေတူညီချက်တွေပြီးတော့ specific အဖြစ်ဆုံးဓာတုပ္ပဒါဓာတုပ္ပဒါခံကောင်းကျင်တော့မာယနာရဲ့ဓာတုကထာကျမ်းကိုဟောဒီဗီဒမ်းမှာလည်းတက်သွားပါတယ်ခုတော့ MIOS ရောက်သွားပြီမတော်နုနုရဲ့အကူအညီနဲ့ရရှိခဲ့တော့ကျွန်တော်တော်တော်ကိုဟိုကျွန်တော်ဆိုလို့ရှိရင်ဓာတုပ္ပဒါမှာမာယနာရောထေရဝါဒရောပိုင်တိုင်တဲ့ပုံကိုဖြစ်သွားတယ်လို့ပြောလို့ရတယ်မတော်နုနုကြောင့်နော်အဲ့ဒါကိုသူ competitive study တွေလုပ်တယ်အဲ့တော့ competitive study ကတော့အနည်းဆုံးလုပ်ပေးကြဖို့ပြောလို့ပါတယ်နော်ဒီ14နှစ်ရဲ့တက်ကနေ9နှစ်တွင်လည်းလေ့လာတယ် compare လုပ်တယ်6ကနေ10 10က17ကနေ14ပြီးတော့တက်ကနေ14နှစ်လုံးကြီးကို compare ကျွန်တော်လုပ်ကြည့်တော့ correlation among 14 methods of chapter depend on four ultimate realities and seven substates correlation ကတော့ကျွန်တော်ဘယ်ကနေ idea ရခဲ့လဲဆိုတော့ကျွန်တော် geologist ဆိုတော့ကျွန်တော် correlation လုပ်ရတယ်เนาะဒီရှမ်းပြည်တောင်ပိုင်းနဲ့မြောက်ပိုင်းတစ်ခုစလုံးကျွန်တော်ရောက်ခဲ့ဘူးလေ။ကွင်းဒေသဆင်းမှုတာကတော့တောင်ပိုင်းပေါ့နော်။မြောက်ပိုင်းကတော့ကျွန်တော်ဒီဘာခေါ်မလဲ။ပြင်ဦးလွင်တို့နောင်ချိုတို့တီဘောတို့ဒီလောက်ထိပဲ။နော်။အဲ့မှာရှိတဲ့တောင်ပိုင်းမှာရှိတဲ့မြောက်တွေနဲ့မြောက်ပိုင်းမှာရှိတဲ့ကျောက်တွေကိုအင်္ဂလိပ်တွေကဆင်းသွားပြီးအင်္ဂလိပ် geologist တွေကကျွန်တော်တို့လည်းစောတယ်။ဆင်းသွားပြီးတော့နာမည်တွေဥစ္စာပေါ့ကျောက်အုပ်စုတွေပေါ့ဆိုတော့လူလိုပြောပဲဆိုတော့လူတွေကိုအုပ်စုဖွဲ့တယ်လို့ကြောက်တယ်လေအုပ်စုဖွဲ့ပြီးမှတူရသူနာမည်ပေးသွားတော့မြောက်ပိုင်းမှာဆိုမြောက်ပိုင်းရဲ့နာမည်တွေပေါ့တီဘော formation တော့နောင်ချော formation တော့တောင်ပိုင်းဆိုတော့လင်းဝေး formation တော့ပြင်းထန် formation တော့ဓာရီရဲ့တူညီမှုမတူညီမှုတွေကိုလမ်းပြီးတော့မှချိတ်ဆက်ရတယ်ဒါအဲ့မှာလဲကျွန်တော်ဘာလုပ်ခဲ့လဲဆိုလို့ရှိရင်တက်ကနေ14နှစ်အထိဝေဒနာအနေနဲ့ကြည့်လိုက်တယ်တက်ကနေ14နှစ်မှာဘယ်နေရာတွေမှာဝေဒနာရှိတယ်ဘယ်မှာမပါဘူးလဲเนาะဘယ်လိုချိတ်ဆက်နေတယ်ဘယ်လို correlation ရှိလဲเนาะဆိုတော့ကျွန်တော်ခုနကပြောခဲ့တဲ့အတိုင်းပဲ ultimate reality ရဲ့ seven subject ရဲ့ဒီ14နှစ်နဲ့ correlation study လေးတစ်ခုလည်းလုပ်ခဲ့တယ်အစတော့ကျွန်တော်သင်္ချာလောက်တာလည်းမဟုတ်တော့ကျွန်တော်ဒီလောက်ပဲဒါပေမဲ့ကျွန်တော် defense ရတော့ဆရာတော်ဒေါက်တာအစိန်နအဲ့ဒါစိတ်ဝင်စားသွားတယ်ကျွန်တော်လည်းပြအောင်ပဲပြခဲ့ပြီ conclusion မဆွဲခဲ့ပြီမဆွဲတာလဲဆွဲရင်အဆင်ပြေပါမလားကျွန်တော်စိတ်ထဲမှာစလို့စလောက်ဖြစ်တယ်ဆရာတော်ကမဟုတ်ဆွဲရမယ်ဆိုတော့ကျွန်တော်အခုပြန်လုပ်ခဲ့ပါတယ်တော့အဲ့မှာဒေါက်တာလှမ်းမြင့်သူက engineer boundary မှာရှိ engineer အကြောင်းကြီး engineer ဆိုတော့သူအကြံပေးတယ် correlation factor တွေ correlation percentage တွေအတွက်ဆိုတော့เนาะအဲ့ဒါနဲ့ကျွန်တော်ဆောင်ရွက်ခဲ့ပါတယ်เนาะဒီ statistic တတ်တဲ့လူတွေဆိုလို့ရှိရင်သိခဲရင်မဟုတ်ဘူးเนาะကျွန်တော်တို့ဒီ tools တွေလဲသုံးတာကိုဆရာတော်တွေလက်ခံတာတွေ့တဲ့အတွက်เนาะကျွန်တော်တော်တော်လေးဝန်တာပါတယ်เนาะ compare study or final debug using feeling affinity နောက်ဆုံးကျွန်တော်ဘာအကြံရခဲ့လဲဆိုတော့ဟုတ်ပြီ sample ယူပြီး study လုပ်ဖို့14နေရအောင်
ဆိုတော့ကျွန်တော်ခုနပြောတဲ့ graph တွေဆွဲကြည့်လိုက်တော့ဘာသွားတွေ့လဲဆိုတော့ဇာတ်တွေလည်းကြည့်တယ် graph လည်းဆွဲတယ်ဇာတ်တော်ရဲ့ဇာတ်တွေနောက်တစ်ခါဇာတ်တော်ရဲ့ဇာတ်တွေမှာလေ့လာကြည့်တဲ့အခါမှာเนาะနေရာ14ခုမှာ17နေရာနေရာ17ခုထိက feeling ပါနေတယ်ကိုနေရာလောက်ထိ subtle matter ပါနေတယ်เนาะ femininity လို့ထားလိုက်တော့เนาะဒီတော့ကျွန်တော်ပါဠိတော်ကိုကြည့်ပြီးတော့မှ graph လည်းဆွဲကြည့်လိုက်ရော feeling က73ခုတော့เนาะ subtle matter 12ခုတော့အာတို့နှစ်ခုက sample ယူဖို့တစ်ခုကရုပ်တစ်ခုကနာမ်ဖြစ်နေတယ်လေယူပြီးတော့မှတစ်ကနေ14နေရာမှာခုနပြောတဲ့ feeling ဆိုဟိုတစ်ခုပဲမပါဘူးသူကနေရာနှစ်တစ်ခုပဲမပါဘူးနေရာနှစ်မှာ feeling လုံးဝမပါဘူးအဲ့ဒါလွှဲကျန်တဲ့ဟာဒီမှာကျွန်တော်တွက်ကြည့်တယ်နောက်ဆုံးအဖြစ်နိုင်ရှင်ကြည့်တယ် subtract matter လည်းအဲ့တိုင်းပဲကိုးခုမှကျွန်တော်တွက်ကြည့်တယ်နောက်ဆုံးအဖြစ်နိုင်ရှင်ကြည့်တယ်အဲ့ဒီအချိန်မှာနောက်ဆုံးအဖြစ်တူတဲ့နေရာတွေထွက်လာပါတယ်ကျွန်တော်ရဲ့ thesis မှာလေ့လာတယ်ဘလို့အတွက်အတွက်ဖြေဟာနောက်ဆုံးထွက်တယ်ဒါသူရေသနာဆိုစာလေးတစ်ခုထုတ်ပေးလိုက်တာပါတော့ကျွန်တော်တို့ကြည့်လိုက်မယ်ဆိုရင်တော့ဘုရားဟောတဲ့တရားတွေမှာအစ်စ်ကတော့ရှာလို့မရဘူးဒါပေမဲ့သူရေသနာပြလို့လို့ရတဲ့အချက်လေးတွေပါတယ်ဆိုတာကိုကျွန်တော်ပြည်သလောက်ညံနေဆောင်ရွက်လိုက်တာဖြစ်ပါတယ်နောက်တစ်ခါ literature စာပေးပါ literature စာပေးလုပ်တဲ့အခါမှာတော့ဓာတုပ္ပဒါတော်တော်ရှားပါတယ်အော်လည်းရှားတယ်အင်္ဂလိပ်လိုရှားတယ်အင်္ဂလိပ်လိုစစချင်းဆိုရင်ကျွန်တော်တို့ဥနာဒရရဲ့ test ပဲကျွန်တော်ရှာတွေ့တယ်เนาะဥနာဒရ test ပဲနောက်ပြီးတော့ဘာလို့ကြတော့လဲဒီဟိုရောရှိတယ်ဥတုံရဲ့စာအုပ်တွေဥတီလောကရဲ့စာအုပ်တွေစသဖြင့်ပေါ့เนาะဒီခုပြီးခုလိုက်ရှာရင်းနဲ့အဲကျွန်တော်ဒါတော့ဂျုံလို့ပြောသွားတာပါကျွန်တော်အထောက်အကူတော်တော်ပေးခဲ့တဲ့ပုဂ္ဂိုလ်ကတော့ဝယ်လွန်သွားပြီဖြစ်တဲ့ကျွန်တော်ရဲ့ကားပေါင်းတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်ကျွန်တော်ဒီအမျိုးသားစာကြည့်တဲ့ကိုရောက်ပါတယ်စာအုပ်တွေတွေ့တော့ဝန်းသာသွားလိုက်တာတစ်ခါကားရင်တုတ်ပဲကားရင်လည်းမနဲ့ယူညနေပြန်ပေးရမယ်ဥကျင်သူ့ရဲ့သတ်မှတ်ထားတဲ့အောက်ဆိုင်တော်တော်စိတ်ပြတ်သွားတယ်35ဦးဆိုလို့ရှိရင်35ကလာကားနေရမယ်ယူလိုက်ကူးလိုက်ယူလိုက်ကူးလိုက်ပထမဆုံးတုတ်ကိုစမ်းလို့ကြည့်တယ်ယူသွားပြီးကူးအဲ့ဆိုင်ရှော့ကူးပေးလိုက်တယ်စီစဉ်လည်းမကြောက်ဟိုလည်းမကြောက်ဈေးကလည်းကြည့်သူတို့เนี่ยချိတ်ဆက်ထားပုံညာတယ်ကျော်စိတ်ပြည့်နေတော့မှာပဲသူအဲ့ဒီစာကြည့်လိုက်ကိုသွားတယ်စာကြည့်လိုက်သွားပြီးနောက်နေကြဆရာလိုက်ခဲ့ပါကြိုက်တဲ့စာအုပ်ကိုကြိုက်သလိုငါเนาะတစ်ပတ်နှစ်ပတ်ယူမလားရတယ်တော့တခုတော့ရှိတယ်အဲ့ဒီကမင်းကလေးကိုတော့သူကဆက်ရေတိုးနှတ်တို့ဘာလို့မုတ်နေဖွယ်ပေးတာပေါ့เนาะတော်တော်ဆင်ပြေသွားတယ်ကျွန်တော်ဒါဥက္ကရာကျမ်း35ခုဟုတ်လားစုစည်းစုဆောင်းမိသွားပါတယ်ဒါသူကျေးဇူးနဲ့ပေါ့เนาะအဲ့လိုကျွန်တော်ပြောပြခင်ဗျာကြီး10ပါးတော့ကျွန်တော်ပြောမှတ်မေးလို့မရအောင်အင်္ဂလိပ်လိုကြည့်တဲ့အခါမှာတော့ minor ကတော့ 7 text minor 7 text ဆိုတာဓာတုကရာကျမ်းမဟုတ်ဘူး element နဲ့ပတ်သက်တဲ့စာအုပ်တွေ element နဲ့ပတ်သက်တဲ့ဓာတုပုဗ္ဗေငါတို့ဘာတို့မြန်မာကတော့နော်မြန်မာလည်းဒီတိုင်းပဲနော်ဟိုပေါ်ပါဆိုမြန်မာဓာတုကရာကျမ်း15ခုလောက်ပေါ့နော်ခု20လောက်ကတော့ရိုးဥစ္စာအုပ်တွေအဲ့ဒီမှာအဲ့ဒီမှာလည်း defense နဲ့ပတ်သက်လို့ကတော့ဆရာတော်တွေကဘာအဓိကထားလဲဆိုတော့ဒုက္ခမာရိကနဲ့ဓာတုခရအရာကရှင်ဝရတေဆိုရင်စာအုပ်ကဲလည်းဟုတ်ပါတယ်ကျွန်တော်အဲ့ဒီစာအုပ်ကိုလက်ထက်မှာ gain ထားဖတ်ပြီးကျွန်တော်လွတ်ရနေတယ်လွတ်ရနေဆိုတော့ကျွန်တော်ညံကောင်းလို့မဟုတ်ဘူးအမြဲဖတ်တော့ဟိုဒါမြဲလေ့လာနေတော့လွတ်ရသလိုဖြစ်သွားတာအဲ့ဒါလေးတစ်ခုလည်းမကောင်းလွတ်ရသလိုဖြစ်သွားတော့ဒီစာအုပ်ကကိုယ်စာအုပ်လိုဖြစ်သွားပြီးကျွန်တော်ရဲ့ thesis မှာ reference ပါရော literature စာပေးပါရေးဖြစ်ပါဘူးဆရာတော်တွေကချက်ချင်းသတိပြုမိတယ်သတိပြုမိတာကိုကျွန်တော်ရိုးမပြောဘူးတခါကြီးမပါဘူးလို့မပြောဘူးတခါကြီးသုံးခဲ့တဲ့စာအုပ်တွေကိုရွတ်ပြစမ်းကျွန်တော်15ဆို15လုံးရွတ်ပြနိုင်ခဲ့တယ်15လုံးရွတ်ပြနိုင်ခဲ့တာညံကောင်းတယ်လို့ချီးကျူးတော်တယ်ပဲဒီစာအုပ်တို့ကိုဘာကြောင့်ခြံထားခဲ့တယ်လဲเนาะအဲ့ဒီဟာတော့ဒီမှာတော့ထည့်ပေးလိုက်ရတယ်ဒီမှာပြထားပါတယ် analytical states or ဓာတုကထာ is obviously described in Myanmar test ဓာတုမာတိကဓာတုကထာအရာက analytical states or calculus and ဓာတုကထာသဘာဝလို့နော်အဲ written by အရှင်ဝရတေဂျောရဲ့အရှင်သမုပ္ပါသမုဒိပါတကြเนาะကျွန်တော် reference ပါတယ်ထည့်လိုက်ပါเนาะ
မေဂျာဆုစ်နဲ့မိုင်နာဆုစ်လေးတွေပြလိုက်ပါတယ်။ Core Study ကတော့ရှင်းတယ်။ Coding Chapter ကိုပဲပြင်ဖက်မှာကျွန်တော်လေ့လာခြင်းမရှိခဲ့ပါဘူး။ Design of Chapter အနေနဲ့ကျွန်တော်ဒီလိုလေ့ဆောင်ရခဲ့ပါတယ်။နော်ဒီလိုတက်ရှင်းရေးမယ်ပြီးရင်ဒီဟာတစ်တူနှစ်ရဲ့ methodology နဲ့ structure ကိုရေးမယ်ပြီးရင် analysis နဲ့ synthesis ကိုရေးမယ်ပြီးရင်နောက်ဆုံး comparative study လုပ်မယ်ဆိုတဲ့ဒါလေးကိုရေးလိုက်ပါတယ်။ Problem of the study ကတော့ကျွန်တော်ကတော့ဒါကျွန်တော်ရေးထားမှုရှာဥက္ကဝင်ပြင်ပေးလိုက်တာပေါ့ကျွန်တော်ကတော့ဘယ်လိုရေးခဲ့လဲဆိုလို့ရှိရင်เนาะကျွန်တော်ဒီ math တွေစက် theory တွေကျွန်တော်ရနိုင်သလောက်ဒူးတွေပေါ့เนาะ statistics တို့ဒီ mathematics တို့เนี่ยဓာတုကထာကိုလေ့လာတဲ့အခါမှာဓာတုကထာ concise precise လွန်ကျစ်လက်တယ်เนาะမှန်ကန်တယ် complete ဖြစ်တယ်ဘာနဲ့မှစာထုတ်လို့မရဘူး systematic ဖြစ်တယ်ဆိုတဲ့ဟာဒါပေမဲ့ဆရာဦးဟန်ဝင်ကတော့ဒါလေးကပိုသင့်တော်မယ်ဆိုပြီးเนาะဒီ problem of study ကိုနှစ်ခုသူပြင်ပေးခဲ့ပါတယ် analysis of ဓာတုကထာ structure how do the various element with ဓာတုကထာ interrelate and contribute to its overarching framework တော်တော်လေးကောင်းပါတယ်ဆရာအင်္ဂလိပ်စာလည်းတော်တော်တယ် methodology of ဓာတုကထာ what methodologies are employed in ဓာတုကထာ for categorizing and analyzing element ဒါကြောင့်နော်ဒီနံပါတ်1လေးကိုဖော်ပြတာကတော့မကြခင်နော်ကျွန်တော်တို့ဒီဟာပြီးသွားပြီပြီးသွားပြီဆိုတဲ့အခါမှာကျွန်တော research ကိုတေချာလုပ်ခဲ့လားဆိုတာလည်းဖြစ်အောင်ကျွန်တော် degree ပေးထားတဲ့ research diploma လေးလည်းချိန်မြှင့်လို့ရအောင်အဲ့ဒါတော့ကျွန်တော်ကျောင်းမှာပဲလို့စဉ်းစားထားပါတယ်စီလည်းမကုန်အောင်ဟောဒီအားလုံးဆုလိုက်ပြီးတော့လဖဲ coffee နဲ့ပေါ့နော်အဲ့ဒီလက်မှတ်ကိုတော့ကျွန်တော်ကိုတောင်းနေတိုင်ပြီကောင်းအောင်လုပ်ပါပါလက်မှတ်ဖို့ကုန်ကြတာဟုတ်နော်မနှမြောကြပါနဲ့နော်ဒီပြီးသွားတာနဲ့ဒီ chapter 1လေးကိုရှားဥစိုးနဲ့ထုံပြောသွားတာနဲ့ညှိပြီးတော့ရေးကြမှာဖြစ်ပါတယ်ကျွန်တော်ကနမူနာလေးပဲပြသွားတာဖြစ်ပါတယ်ဆိုတော့အပိုင်းပြီးသွားပြီဆိုတော့အပိုင်းပြီးသွားတဲ့အချိန်မှာခဏလေးနားလိုက်ပါမယ်နော်ကျွန်တော်တို့နောက်10မိနစ်လောက်နေနောက်တစ်ပိုင်းကိုဆက်ပါမယ်ဟယ်လိုရေနေတော့ပေါ့နော်โอเคဒီနေ့ကျွန်တော်တို့ဒီရဲ့ line ဝင်တဲ့အတွက်တော့ဒီတော့3မိနစ်နောက်ကျသွားတာတော့ဖွင့်လို့ပြဖို့မြေတားရခံပါအဲ့ဒါလေးနားလည်ကြအောင်ပါခင်ဗျာ Yeah. တော့ဒီမော်ရယ်မနေမရယ်တော့ဒေါ်သွဆိုးနဲ့တွေ့နော်ဒေါ်သွဆိုးဟုတ်တယ်ဒေါ်သွဆိုးအဓိက3ယောက်ပါနော်ဆွေးနွေးပေးရဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဆရာတော့ဦးစိုးလင်ထွန်းရယ်မတနာအောင်နဲ့ကိုဦးရှင်ပြင်းရတော့ကျွန်တော်တယောက်တည်းပြောသွားတယ်4ယောက်ပြောသွားတဲ့ဟာကိုနော်ဘာပါသုံးသက်ချက်တွေပေးရပါပြီးတော့ suggestion ပေးရပါနော်ဟုတ်ကဲ့ဗျာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပါရကြရောည်ဆလုံးပြဟုတ်ခဏနားလိုက်ပြီနော်ဟုတ်ကဲ့
တော့ပဲဆင်များခင်ဗျာဒုတိယပိုင်းကိုဆက်လက်အောင်ဒုတိယပိုင်းမှာတော့ကျွန်တော် Now this is ကိုအချင်းယုံတင်ပြဖို့စဉ်းစားရင်းနဲ့ကျွန်တော်မှအချိန်လဲသိမရဆိုတော့ကျွန်တော်ဒီ public seminar ပေါ့နော်ကျွန်တော် public seminar လုပ်ခဲ့ရပါတယ်ဒီနောက်ဆုံး external examiner စီမရောက်ခင်ပေါ့နော် public examiner ပြီးတော့မှ external examiner စီရောက်ခဲ့တာပါ public seminar လုပ်ခဲ့တုန်းကချက်လက်ချို့နဲ့နော် external examiner တို့ supervisor တို့ရဲ့မှတ်ချက်တွေနဲ့ကျွန်တော်ရဲ့စဉ်းစားချက်လေးတွေကိုကျွန်တော်အကြံဉာဏ်ပြင်ပြသွားမှာဖြစ်ပါတယ်။အဲဒီတော့ကတော့တက်တင်းချက်ပြ public seminar လို့တော့ဟောဒီ supervisor ဒီပို့တဲ့အခါမှာ supervisor နှစ်ယောက်ရှိပါတယ်။ main supervisor ကဒေါက်တာအင်ကာ co supervisor ကဒေါက်တာလှမြင့်သူတို့ကနေနော်ဒီဓာတုခရာ14နှစ်ရကိုနဲ့ပတ်သက်တဲ့ဟာပဲသိသန့်ဖြစ်အောင် element တွေအကြောင်းဖော်ပြထားတဲ့ chapter 2နော်ဒီမိဒီမာခရင်ကျမ်းမှာ element တွေအကြောင်းဖော်ပြထားတဲ့ chapter 2ရဲ့မိဒီမာအထသင်္ခါကျမ်းမှာ element အကြောင်းဖော်ပြထားတဲ့ chapter 3ရဲ့ပါဠိတော်နော်ပါဠိတော်တွေရဲ့တိဆောက်ပုံကျွန်တော်လေ့လာထားတဲ့ဓာတုခရာပါဠိတော်တိဆောက်ပုံ structure တော့ပါဠိပေါ့နော်အဲ့ဒါတော့၃ခုကိုဖြတ်ခိုင်းလိုက်တဲ့အချိန်မှာတော့၁၀ခန်းပဲကျန်တော့ပါတယ်။ဟောဒီကျွန်တော်တို့ဒီအဲ့ဒီကလေ့လာချက်ရဆိုရင်ဆရာတော်တန်ခါတော်တွေကဟောနိုင်ငံတကာစာနှုန်းကိုပြောတာပေါ့နော်။သူတို့ကနိုင်ငံတကာအတွေ့အကြုံတွေလက်ရှိရနိုင်ငံတကာမှာဒီအိန္ဒိယအနေနဲ့ဘွဲရလာတဲ့ပုဂ္ဂိုလ်တွေဆိုတော့မစတာဒန်ဆိုလို့ရှိရင်သူအကြံပြုပါတယ်။နောက်ကျွန်တော်မျိုးသမီးကိုလည်းအကြံပြုတယ်။နောက်လာမယ့်အတန်းတွေမှာခါ7 chapter ပဲရှိတယ်။โอเคเราไม่เสีย8 chapter แล้วยื้อเฉินเลยဆိုလို့ရှင်ยื้อလို့ရတယ် chapter တစ်ခုခိုးရမှာပေါ့เนาะအဲ့ဒါတော့ပထမဆုံး chapter ကို chapter number မတက်ဖဲနဲ့ introduction လို့ပေးလိုက်ပြီးရင်ဒုတိယ chapter စပြီး chapter number 1လို့တက်သွားတယ်လိုက်ရင် chapter 6ခုဖြစ်မှာပဲဒါကြောင့် chapter 9ခု6ခုပဲဖြစ်ရမှာ PhD အတွက်ကတော့ chapter 10ခုကလုံလောက်တယ်လို့ဆိုပါတယ်ဒါတော့ဆရာတော်တန်ခါတော်များပြောသွားတာကိုကျွန်တော်မျှဝေပေးတာဖြစ်ပါတယ်ဒါ chapter number 1တော့သိရှင်းပြပြတော့ခုနပဲကျွန်တော် chapter number 1ကိုဘယ်လိုတိဆောက်ထားတယ်ကျွန်တော်ဘယ်လိုလုပ်ခဲ့တယ်ဆိုတာပြခဲ့ပြီ chapter 2မှာတော့ဒါလည်းကျွန်တော်ဖြုတ်ခဲ့ပြီเนาะ7ဒီမှာ text မှာရှိတဲ့ element တွေဒါကိုဖြုတ်ပြခဲ့ပေးရတယ် chapter 3မှာဆိုလို့ရှိရင်เนาะကျွန်တော်တို့ဒီဝိဓမ္မထသင်္ခါကျမ်းမှာရှိတဲ့ base တဲ့ element တွေ analysis လုပ်ပုံပေါ့နော်ဒါလည်းကျွန်တော်ဖြည့်ခဲ့ပေးတယ်မူလကျမ်းတော့ chapter 4ကကျွန်တော်ရဲ့ကျမ်းမှာ chapter 2ဖြစ်သွားတယ်သူကတော့ဒီဓာတုခရာကျမ်းတစ်ခုလုံးရဲ့ခြေကအောင်ကြည့်လိုက်ရင် chapter 1ဖြစ်တာကိုတွေ့ရတယ် chapter 1မှာတရားစုံပါတယ်အားလုံးသိတယ်380နဲ့တပုတ်နော်ဒီဓာတုခရာကျမ်းထဲမှာရှိတဲ့တရားနဲ့၅ခုเนาะခန္ဓာတွေအာယတနာတွေဓာတ်တွေသစ္စာတွေအိန္ဒြေတွေဓာတ်เนาะဒီပရိစ္ဆာသမုပ္ပါဒ်တရား28ပါးတွေပရိစ္ဆာသမုပ္ပါဒ်ကကျွန်တော်တကယ်တမ်းเนาะ12ခုရှိရမယ်တရားတွေကိုတစ်ခုချင်းလိုက်တွက်လိုက်ရင်28ခုရှိတာတွေ့ရတယ်ဓာတုခရာမှာတော့တရားတစ်ခုချင်းလိုက်တွက်တယ်နောက်ပြီးတော့ကျွန်တော်တို့ဘောဓိပက္ခိယ38ပါးပြီးရင်ဖသတ္တကရာတိလို့ခေါ်တဲ့ contact group of 7ပေါ့เนาะအဲ့မှာစုံတယ်ဒါကကျွန်တော်တို့ဓာတုခရာကျမ်းထဲမှာဓာတုခရာကျမ်းပြန်ပါကြတော့မာတိကာမာတိကာမှာတိတ်မှာဘာနဲ့စလဲဆိုရင်ဥဒရတိတ်နဲ့စတယ်အာနိဒသနာတိတ်နဲ့ဆုံးတယ်တိတ်နဲ့12တိတ်ရှိတယ်ဒုက္ခမှာဆိုလို့ရှိရင်ခေတုဆိုတဲ့ဒုက္ခနဲ့စတယ်ပီတိဆိုတဲ့ဒုက္ခနဲ့ဆုံးတယ်ဒီအရာတွေကိုလေ့လာထားတဲ့ကျမ်းလေ့လာတဲ့အခါမှာကျွန်တော်တို့ကဥမာဆိုတော့ခန္ဓာ5ပါးဆိုလို့ရှိရင်ခန္ဓာ5ပါးမှာရူပခန္ဓာဆိုလို့ရှိရင်ရုပ်28ပါးเนาะရူပခန္ဓာရူပါယတနာ17ပါးဓာတ်ဥပါဒ17ပါးဒီလိုပဲခွဲခြားစိတ်ပြသွားတယ်เนาะဝေဒနာဆိုရင်ဝေဒနာခန္ဓာတစ်ပါးဓမ္မတနာတစ်ပါးဓမ္မတတစ်ပါးဒါပေမဲ့တကယ်တမ်းကျတော့ဒီဘာခေါ်မလဲတွက်ချက်မှုမှာ
ဗေဒဆိုတဲ့အပိုင်းမှာဒီတစ်ခုချင်းမဟုတ်ပဲနဲ့ရမိုက်လိုပဲမူနဲ့မူလီထားပြီးတွက်သွားတာရှိတယ်ရူပခန္ဓာကိုမူထားလိုက်တယ်ဆိုရင်ဝိညာဉ်ခန္ဓာလာပေါင်းတယ်ခန္ဓာနှစ်ခုဖြစ်သွားတယ်နော်ဓာတ်ကတော့အာတနာနဲ့ဓာတ်ကတော့12ခုစီပဲဘာလို့လဲဆိုတော့ဓမ္မအာတနာဟာရူပဓာတ်မှာဝေဒနာမှာပါပြီးသားနော်ဆိုတော့ရူပကိုဝေဒနာလာပေါင်းလိုက်တဲ့အခါမှာခန္ဓာ၃ပါးဖြစ်သွားတယ်အကယ်၍ရူပကိုဝေဒနာပြင်သင်ညာလာပေါင်းရင်ခန္ဓာ၃ပါးဖြစ်သွားတယ်နောက်ဆုံးဝိညာဉ်နဲ့ခန္ဓာပါလာပေါင်းလိုက်ရင်ခန္ဓာ၅ပါးအာယတနဟာ12ပါးမဟုတ်တော့ဘူးเนาะမနာယတနလာပေါင်းတဲ့အတွက်12ပါးဓာတ်ကလည်း18ပါးနဲ့ပြည့်စုံသွားတာတွေ့ရတယ်လို့အတွက်နည်းတွေเนาะအဲ့လိုအတွက်နည်းတွေပြီးအဘေဒလို့ခေါ်တယ်အဘေဒဆိုတာဒီတရားပုစုကြီးတစ်ခုလုံးကိုတွက်ချက်တဲ့နည်းเนาะတရားပုစုကြီးတစ်ခုလုံးတွက်ချက်တဲ့အခါမှာလွယ်ကူဆုံးတက်စီပြရရင်တော့အိန္ဒိယ22ပါအိန္ဒိယ22ပါကိုစလုံးမှာရှိတဲ့ခန္ဓာအာယတနဓာတ်ကိုတွက်ပြီးပါလို့ကျွန်တော်ပြောခဲ့ရင်ကျွန်တော်အာယတနကိုလေ့လာတော့တွေ့လိုက်တာအာယတနမှာသင်ညက်ခန္ဓာလုံးဝမပါဘူးရူပယုံဓမ္မယုံတတ္တယုံရတ္တယုံပောဓဘာယုံလုံးဝမပါဘူးအဲ့တော့ဒီအာယုံနှုတ်လိုက်ရင်ခန္ဓာ4ပါးရှိတယ်အာယတနဟာခုန5ခုနှုတ်လိုက်ရင်ခုနပါဓာတ်ကခုန5ခုနှုတ်လိုက်ရင်23ပါเนาะအဲဒီအင်တွေ22ပါလောက်တွက်လိုက်ရင်ခန္ဓာ4ပါအာတနာခုနပါဓာတ်က23ပါဒါကိုအဘေဒလို့ခေါ်တယ်ဒီဓာတုကထာကျွန်တော်သင်ခဲ့တဲ့ဟာတွေမကဘူးနီလန်းပေါင်းမြောင်များစွာတွေရှိတယ်ဒီကတော့နံပါတ်1နေရာကိုဖြည့်မြပု္ပ္ပစာတွေတွက်ပါဆိုလို့ရှိရင်လက်နဲ့ထိုင်တွက်ရင်မြန်လို့ရှိရင်တော့2ရက်3ရက်ကြာရင်တော့ဘာတော့ကြာလိမ့်မယ်။ဒါကျွန်တော်တို့ဒီတရက်ထဲနဲ့တွေ့နိုင်သွားပြီ။နီလန်းတွေ့သွားတယ်။နော်။ဆိုတော့ဒီနေရာတက်ပါတယ်ဓာတုပ္ပတ္ထာဟာကဏ္ဍပေါင်းမြောက်များစွာကိုဖြည့်ရှင်းရတယ်ဆိုတဲ့အကြောင်းကိုကျွန်တော်ဒီပါပြင်ပြထားပါတယ်။နောက်ဒီအခုကတော့နံပါတ်1ကနေနံပါတ်5နေရာတက်ဒီခြေကံကြာဆုံးဖြစ်တဲ့နေရာတက်ကိုတွေ့ပြီးပေါ်ပြပြီးတဲ့အချိန်မှာအုပ်စုကိုဖွဲ့ကြည့်လိုက်ရင်နော်နေရာ1ကနေ5အောက်နေရာအောက်ဆုံးနေရာသူကဟိုတင်ခေါ်အတင်ခေါ်ပဲပါတယ်6ကနေ10ကတပ်ပြောကောဝီပြောကောနော်ဒီရှင်းတာမရှင်းတယ်ဆိုတဲ့သဘော17ကနေ14ကြတော့တင်ခေါ်အတင်ခေါ်နဲ့တပ်ပြောကောဝီပြောကောပေါင်းထားတယ်ဆိုတော့ဒီမှာနံပါတ်2ကနေကတူညီတဲ့အတွက်နော်တူညီတဲ့အုပ်စုဖြစ်တဲ့အတွက်အဲ့မှာပေါ်ပြတယ်ပေါ်ပြတဲ့အချိန်မှာလဲနော်တခုချင်းရဲ့ထူးခြားချက်တွေကျွန်တော်ဖော်ပြပါတယ်။เนาะဒီမှာအချိန်ရသလောက်တော့ကျွန်တော်ပြောသွားမယ်။အောက်ဆုံးနေရပဲ။ပေါ်နေရတွေတော့ကျွန်တော်သိပ်မပြောတော့ဘူး။เนาะ။အချိန်ကြမှာဆိုလို့နှစ်နေရတနေ့ရတော့ဟာမြတ်စွာဘုရားဘာဟောခဲ့လဲဆိုလို့ရှိရင်ဟောဘုတ်တွေတနေ့ရဖြစ်ကတ္တာဘုတ်တွေဟောခဲ့တယ်။ဟောတရားတွေအားလုံး380ခုဟောလို့ပုံသွားခဲ့ပြီ။နှစ်နေရမှာတကယ်တော့ဟောเสียကတ္တာဘုတ်ကမရှိကောမရှိတော့ဘူး။ကတ္တာမရှိရင်ကံရှိရမယ်ကတ္တာနဲ့ကံအကြောင်းကိုပါဠိလေ့လာဘူးတဲ့လူရောမြန်မာစာလေ့လာဘူးတဲ့လူရောသိရမယ်ကတ္တာဘုံနဲ့ကတ္တာဆိုတာပြုလုပ်သူကံဘုံဆိုတာခံသူခံသူเนาะဒီယုတ်28ပါးမှာသက္ကာယတနာဆိုတဲ့အားလေးကိုဟောလိုက်တယ်ဆိုရင်သက္ကာယတနာဟောဖို့အဲ့မှာဉာဏ်နာဘာဉာဏ်လဲသက္ကာယတနာမပါတဲ့ယုတ်28ပါးဉာဏ်လဲဒါကံဘုံဖြစ်သွားတယ်နော်ကြံတဲ့ကံဗုဒ္ဓတွေကိုလည်းမြတ်စွာဘုရားကနှစ်နေရနဲ့သုံးနေရမှာဟောသွားခဲ့တယ်။နှစ်နေရနဲ့သုံးနေရမှာကိုယ်ဟောသွားခဲ့တယ်။ဟောတဲ့အခါမှာဘာလို့နှစ်နေရနဲ့သုံးနေရခွဲလိုက်ကြလဲ။နှစ်နေရမှာမြတ်စွာဘုရားဟာရိုးဟောရုံနဲ့မကဘူး။ကတ္တာနဲ့ကံကိုနှိုင်းယှဉ်ခြင်းတဲ့သဘောနဲ့ဟောသွားခဲ့ပါတယ်။နော်ဒါကိုဥပမာဆိုလို့ရှိရင်ဒါကြောင့်ကြည့်လိုက်တဲ့အခါမှာနှစ်နေရမှာခေါ်တဲ့တရားတစ်ခုပဲရှိတာပြောရတယ်ယုတ်နဲ့စိတ်ယုတ်ကိုကြည့်လိုက်ရင်ယုတ်ကခန္ဓာတစ်ပါးပဲရှိတယ်ရှင်းလို့မရဘူးเนาะဒါပေမဲ့အာတနာ17ပါးရှိတယ်ဓာတ်က17ပါးရှိတယ်အာတနာ17ပါးကသက္ကာတနာနဲ့ဉာဏ်နဲ့10ပါးနဲ့ရှင်းလိုက်သောတာတနာဉာဏ်နဲ့10ပါးနဲ့ရှင်းကြိုက်သလိုရှင်းလို့ရတယ်
เออถ้าเลดีได้ไหมนอกจากเสกโกจีได้คำว่าอาเดนะขานาเลดบ้าอาเดนะเลดบ้าขานาเนี่ยอาเดนะเชื่อมโยงตัวถ้าจารอคนบ้าเราเชื่อเสกุเวียนนาดะตัวดาเวียนนาดะอย่ามาไม่เลยอีเด็กคนบ้าใช้ตัวเชื่อมโยงยากอะไรถ้าจะอีดุริยานี่มาสรุปเชื่อกระดานเนี่ยการเชื่อมโยงยากเลยเนาะที่อะไรเนี่ยการบอกกูขอตัวละที่อะไรดาวสุภาจารย์เนี่ยรู้จริงสิ่งเนี่ยอยู่ปีตัวนั้นใช่ไหมเสด็จนิพพานจารย์เนี่ยทำไมยศสัพพยาติที่สิ่งเนี่ยยกกูขอตัวอะไรใช่ไหมยกเช่นว่าภาษีนี่แหละสุดเช่นทุกขมายุสาสีนี่ทุกขมายุว่าขานาดบ้าอัตนาดบ้าตาดบ้าเป็นสีแล้วจากทุกขมายุกูว่าอยู่ได้เนี่ยแล้วรัตยานี่มาเวนายะเตญายะเตขาระยะทุกขมายุยานิพพานสุบีโอสุอิสุขไปเลยเนาะก็ได้คำมาเลยเต็มชานี้ตลอดจ้าเลยดีงากูอุสุดสุเวนาไอ้ตัดยานี่มาเวนาฮอบโลไปเลยเวนาเลยจานเนี่ยเต็มยาเต็มคาราทุกขมาอยู่ในบ้านนี้กามุขเสียตัวเลยมีตัวเรียวผ่านเส้นตัวนั้นไปเลยเนาะแล้วเดียมาตัวว่าจะบีเต็มชาญาเปลี่ยนเย็บมวยมันเปลี่ยนเลยเย็บแล้วมวยมาเย็บแล้วกูที่เสียดาวไปเลยแล้วทุกค่ะเรียนเนี่ยอะไรการบุตรีการรับบุตรีอารมณ์ฮอบบี้ด้วยนะครับมาเรียนเนี่ยมาเนาะยศพิยาหาขันธ์ดูอายตนะดูธาตุเดียดีอ่ะโอ้บาร์แล้วเราอนุฮอลเลยเดียวนั่นมาเนี่ยในยานงามาขันธ์แล้วมาดูอายตนะแล้วมาดูธาตุแล้วมาดูเดียดีอ่ะโอ้บาร์แล้วที่การเนี่ยงาที่ได้ได้ครับเป็นข้ออ้างเป็นข้อรู้ข้อเลยยืดเชื่อมยืดเชื่อมบามาทัดเทลุมีอารมณ์เต็มชาติบ่เป็นจริงเอาเช็คตัวไปจริงๆพี่ส่งตัวเราดูยังไงเนาะที่ตัวเราจะน้องขอโทษเตรียมยาทำอะไรแต่เจ้าจะรู้ยศพี่ชายที่อาร์โรรีฮะเอาคุณรู้ไหมเส้นทางจีเมสรู้เสียเอาเส้นทางลุยยาเราดูยังไงแต่เจ้าจะรู้ตุลิตนาลุยได้ครับมาที่ยาจะรู้มาสิเนี่ยดูสิแต่เนี่ยเดี๋ยวต้องมีดอกเราเตรียมชาดีจะรู้ลอจิกดีสแตติสติกดีเนาะดีถ้าเรื่องต้องมีเราฉันรู้ดีชาโก้ชาคุยได้ไหมถ้าเรางานเนี่ยบ่เนาะงานที่การเนี่ยงานเนี่ยงานเนี่ยถ้านำมาดูอายุน่าดูมาดูถ้ามาดูเรื่องเดียช้าไหมสุรงานเนี่ยแค่ส่งรูปเช่นนี้เนี่ยเนาะงานเนี่ยเนี่ยพัฒน์รู้จ้องขาดขาดที่อาจจะบอกสามบ่เนาะถ้าอุดีโลกาเสียรอุดีโลกาจ้องมาสิเนี่ยเนาะดีเสียรออีกแล้วก็สาวบ่ผู้เสียนพายพอพี่อาเจ็บบ่เนาะนางานเนี่ยที่มาเราสาธิตนะพวกเด็กๆรู้ลูกเด็กสระเลยจะมาเปลี่ยนเราแต่ว่าไม่เสียที่พิจารณาตุเสียทางเลยยาอะไรไม่ตัดไว้แต่เราดีเชียร์เนี่ยว่าอุตส่าห์สาวมาตัวขานากูเนี่ยพอพี่อาเลยงานเนี่ยไม่รู้ชาตัวเลยสระขานากูจ้าเราขานากูจีไรเดียวจันว่าตัวเต็งเนี่ยเนี่ยจีไรเดียวตรีการนี่ตัวที่เนี่ยตัวตรีการเนี่ยพิเศษตัวมาเลยมาจันเราดีตารุกระทาโอ้ดีไอ้มาอยู่มาเต็มจ้าบุเรศเนี่ยฉันว่ามันมาเบสกาสามีบ่เนาะดารุกระตุยการเนี่ยพอพยาตัวอะไรฉันว่าพอพยาตัวอะไรเช่นไปนารุกระดารว่ามีเงินเป็นตัวเองเนี่ยกูโกตัวมาตัวเองเนี่ยแต่ตรงเลยดิที่เดียผมเนี่ยจะเชื่อว่าเชื่อไม่ยากหรอกเนาะเชื่อเนี่ยจ้าตัวมาสุดแต่ว่าไม่สุดหรอกสาเต็มรถพี่ตัวเองเนี่ยแต่ว่าไม่สุดชัวร์สิ่งชั่วมาสุดอะไรเฮ้ยอย่าตรงกูดารว่าฉันรู้ดีจะข้าวไว้เสียรอยเสียเนี่ยพอจะเจอสุรางานเนี่ยเอาด้วยเด็กครับงานเนี่ยเอาลีลานี่เลี้ยนี่สิเรศเราเนาะมาบีน่าเล่เล่บีด้วยสิจีบีเรามาจะเราเชื่อใจดับเชื่อไปเลยตุลิตนามาทารีเรียเลยเลือดเนี่ยสุราตุยาเลยยามาสุรเชนจะเนาะเมมูยาวดอไอ้เนาะยามาสุรเชนจะเราเล่เซวันซานเลยอ่ะเมมูมาสาเดนได้มาไอ้เดน่าจะไม่ตัวเลยเสียรถบาสีอุเซนบาเนาะดีอุเซนบาสีรอแต่เราดีไอ้เนี่ยก็ประมาณนี้มาเลยจันเราช่วยสะดวกยาวบีบีไอ้เนี่ยมาช่วยสะดวกไม่ยาวไรเปล่าจันเราเมื่อที่มีเลยจันเราหนูว่าเสร็จสูงเดี๋ยวเจ้าดอยาไปยาวเด้ดีเสียรอจันเราเนี่ยด้วยไอ้เดน่าจะไม่กูเต็มไปเลยเต็มไปเลยครับว่าทุกสานเนี่ยเช่นกันจันเราประมาณเสียรอดีกว่าเข้มได้ยาวตัวมาที่เทรนจะได้เสียถ้าเสียเนี่ยนี่นะดาร์ว่าทำไมเสียทำไมเสียนาจีบะ
ဓာတ်ဆက်၄ခုရှိတယ်ဓာတ်ဆက်ချိန်ထားတယ်ကြံကြောင်းလေးတစ်ခုပေါ့ဓာတ်ဆက်နံပါတ်1ရောက်တဲ့ခါမှာတစ်ခုကဖြတ်ချလိုက်တယ်ထိတ်ကနေလဲသွားတယ်နောက်တစ်ထည့်ရောက်သွားတယ်ဒီနည်းနဲ့เนาะသူဘာခေါ်မလဲညီမရွတ်တာတွေကိုသူတို့ဆောင်ရွက်သွားတာတွေ့ရတယ်ဟာဒီသူတော်တော်ပါတယ်နေ့ကကျွန်တော်ရဲ့ကံလည်းဘာပါလာလဲမသိဘူးကျွန်တော်ဓာတုခရာတော့လည်းအဲ့တိုင်းပဲဟောဓာတုခရာเจ้ามาเสียลูกอ่ะแม่สรอกไอ้เสียจอนิดเนี่ยที่เว้ยเตียนหาซี้เด้ดารุขราจอตึกติเจินละเด้สรอกจอမျိုးသမီးอ่ะจอกุญญีบาเด้จรน้ามาสรุษิยนมเสรีสาเตนได้สิเด้ไอ้เสียรัวตั้วชอบแต่คํามาเสียรัวตุญญีอุเมดาไอ้ที่จั่วละพี่รอ14เนี่ยลงจอเตชาเสี้ยมะบาเด้นอนเล็ดต่อเด้วนเนบุกกองเนี่ยเฉกกาเสียรัวนี่แหละกามาตั้วเด้ MA ရလာခဲ့တယ်ဒီအိန္ဒိယသွားတယ်ပြည့်စီမပြီးပဲပြန်လာတယ်အိမ်တော်ပြုတ်သွားပါတယ်အခုကျွန်တော်ခုနပြောတဲ့မင်းမူးမှာကျွန်တော်ကိုဒီအာဒနာမိုက်တင်ပေးလိုက်တဲ့ဦးစင်ရတယ်ကျွန်တော်ပြန်သွားပြီးတစ်ပတ်နှစ်ပတ်တွင်အိမ်တော်ပြုတ်သွားတာတွေ့ရတယ်ဒါကြုံတာလေးတွေကိုကြုံရင်းနဲ့အိမ်မကန်အောင်ပြောပြတာနောက်တစ်ခအုကဆတရော့ာနဲ့တွေ့ပြီးွားရင်ဆရာအဲ့ဒါဆိုဆရာနဲ့တွေ့ပြီးွားတဲ့ဆရာတွေခွန်ကြီးတွေအိမ်တော်ပြုတ်ကုန်တာအဲ့လိုဖြစ်ကုန်မနော်ဆရာအဲဘုန်းကြီးကိုစီမသွားမသိတော့ဘူးဟုတ်ကဲ့ chapter နောက်တစ်ခုကတော့ chapter 6 chapter 6ရောက်တဲ့အခါမှာမေတ္တာတော့ chapter 6ကနေ10ပေါ့နော်ဒါဟုတ်အဲ့ဒီမှာလဲအဓိကအကျဆုံးအားလုံးသိတယ်6နေရပေါ့နော်6နေရကိုကျွန်တော်ဖော်ပြတဲ့အခါမှာ6နေရအကြောင်းတော့မပြောတော့ဘူးတော့ဒီမှာဖော်ပြခဲ့တာလေးကိုပေါ့နော်အဲ့ဒီ philosophy သုံးပါရင် logic ကိုသုံးပြီးမှ6နေရကို6နေရကိုကြည့်တဲ့အခါမှာအဲတော့ဆရာညီကျော် professor ညီကျော်ပေါ့နော်ဒီ philosophy ဌာနသူကမြတ်စွာဘုရားရဲ့တရားတွေဟာတန်တရားနဲ့စတယ်ယုံကြည်မှုနဲ့ဆုံးတယ်ဆိုတော့ဆောင်းပါးလေးကိုကျွန်တော်ဖတ်လိုက်ရတယ်တန်တရားနဲ့စတယ်ဆိုတော့တော့သူကရှင်းတယ်မြတ်စွာဘုရားကိုယ်တိုင် challenge လုပ်ထားတယ်သူဘုရားတရားတွေကိုသူပြောရုံမျှနဲ့ယုံဖို့မလိုဘူးလေ့လာပါစူးစမ်းပါနော်ကာလမသုတ်တံမှာဟောထားတယ်။တရားတချို့ဥစ္စာနိုင်ငံခြားသားကတော့ဒေရှာဖတ်ပြီးနားလည်တယ်။နားမလည်တဲ့ဗမာတချို့ကဘာပြောလဲဆိုတော့ဘုရားကဘုရားအနောက်တော်ပြောထားတာတဲ့။ဒီသူမယုံသလိုပဲထားမယ်။အဲ့ဒါမှားတယ်။ကာလမသုတ်မှာပဲပြောဆက်ပြောထားတယ်။ခုနဆရာရဲ့အတွေ့အခေါ်မှာလည်းပြောထားတယ်။နော်လေ့လာပါလို့ပြောထားမှာလေ့လာရမယ်လေ။လေ့လာတဲ့အခါမှာခုနကျွန်တော်ပြောခဲ့သလိုပဲမြတ်စွာဘုရားရဲ့တရားတွေဟာရေပက်မဝင်အောင်ဖြစ်တဲ့အခါမှာကျွန်တော်တို့ကလက်ခံရမယ်ယုံကြည်ရမယ်ဆိုတော့နောက်ဆုံးနဲ့ဆုံးရမယ်ဆိုတာကိုဆရာတော်ကပြောထားတယ်ဒါကျွန်တော်တို့ဒီစဉ်ရဲ့ learning process တော့ဒီသူဆရာတော်နဲ့နောက်တစ်ခုကအဲဒီတော့ကျွန်တော်ဘာနားထောင်ပြီလဲဆိုတော့ဥသိမ့်စိန်နဲ့ထက်ဥသိမ့်စိန်နဲ့ထက်မှာ तू ကဘာလုပ်လဲဆိုလို့ရှိရင်ဒီတွတ်တော်ကိုယ်စားလှယ်တွေကိုပညာရှင်တွေခေါ်ပြီးတော့မှဖော်ပြောပါတယ်ကျွန်တော်လူတွေအတွက်လည်းဖွင့်ပေးတယ်ချို့ဟာတွေဆိုကျွန်တော် record လုပ်ထားတယ်အဲ့မှာစာရေးဆရာကျော်ဝင်းစာရေးဆရာကျော်ဝင်းဆိုတော့နာမည်ကြီးပါတယ်။နော်ကွန်မြူနတီစာပေတွေအများဆုံးရေးခဲ့တဲ့ပုဂ္ဂိုလ်နော်ဒီအတွေ့အခေါ်တွေအများဆုံးရေးခဲ့တဲ့ပုဂ္ဂိုလ်သူကဒီမြတ်စွာဘုရားရဲ့ပညာရေးသင်ကြားတဲ့စနစ်ကိုရှင်းပြပါတယ်။ကမ္ဘာမှာအကောင်းဆုံးဟာမြတ်စွာဘုရားရဲ့သင်ကြားတဲ့စနစ်ပဲ။နော်ဒီပြီးခဲ့တဲ့ဟာမှာလည်းကျွန်တော်ပြောခဲ့ပြီးမြတ်စွာဘုရားသင်ကြားတဲ့စနစ်မှာဝေဖင်းမှာလည်းပါတယ်အမေးဖြေလုပ်ပြီးတော့သင်ကြားသွားတဲ့စနစ်တွေဒီနေရာတွေပေါ့နော်အဲ့ဒါအဲ့ပေါ်တစ်ခုပါမူတည်ပြီးတော့ပါဒီနေရာလေးကို6နေရာနေဒါရတယ်ဆိုတာရေးထားတာဆရာတော်တွေကလည်းဒါသဘောကျပါတယ် start with doubt and with confidence နော်ဒါဆရာညီကျော်ရဲ့အားပြီးတဲ့အခါမှာနော်ကျွန်တော်တို့ဒီ mathematical logic ပေါ့နော်အဲကျွန်တော်သမီးကလည်းကျွန်တော်သင်ပေးတယ်ဆိုတော့အဲ့ဒါနေသင်ငယ်ကြိုက်လေးနဲ့ doubt ကနေ reasoning လုပ်တယ်နောက်ဆုံး conclusion ချတယ်နော်6နေရာမှာတော့ဒီ conclusion ချတဲ့နေရာမှာအဓိကကျတာအားလုံးလည်းဒီ Casey ဆိုတဲ့သဘောမြတ်စွာဘုရားထွင်သွားခဲ့တာ။မှန်တော့ရှင်တယ်လို့ပြောလို့ရတယ်။ဒါပေမဲ့ရှင်သူလိုမရှင်သူလိုရှိတဲ့သဘောတွေရှိတဲ့အတွက်ဒါကျွန်တော်စာတော့ပြန်မတင်တော့ဘူးနော်။မြတ်စွာဘုရားဟာလူတွေလက်ခံနိုင်တဲ့ Casey ဆိုတဲ့သဘော။ဒါကိုကြည့်လိုက်မယ်ဆိုရင်မြတ်စွာဘုရားဟာဒီငါဟောတဲ့တရားတွေကိုလူတွေကကြားတဲ့လူတွေကနားထောင်နားကိုနားထောင်ရမယ်ဆိုတဲ့ဟာမဟုတ်ဘူး။သူကခိုင်မာတဲ့နော်ဒီ logic တွေကိုတိဆောက်ပေးခဲ့တယ်ဆိုတာ
ဒီနေရာနဲ့ပြောလို့ရတာပေါ့ပြပေးနိုင်ခဲ့ဒါကတော့ကျွန်တော်တို့ဒီကြည့်လိုက်တဲ့အခါမှာဘာခေါ်မလဲအဲစေတသိက်တွေကနံเนาะဒီဘာခေါ်မလဲရုပ်နဲ့နိဗ္ဗာန်เนาะကျွန်တော်တို့ဓာတုက္ခရာစတာနဲ့6နေရာမှာပြောထားတယ်နိဗ္ဗာန် and matter are always dissociated with mind เนาะဒီနေရာမှာ mind လို့ပဲသူသုံးထားတယ် matter လို့เนาะအဲ့ဒီပြောရဲ့နဲ့ကျွန်တော်တို့ဒီစေတသိက်တွေရလဲဓမ္မတဏဓမ္မတရတယ်เนาะทุกขมยุคเนี่ยนิพพานเนี่ยธรรมตนะธรรมยะยะเยตู่เรโลอ้วยဝင်เสียอาจารย์ชื่อเลยไอ้มาเจ้าตาเดียวก็ပြောเลยเจ้าตู่ตู่สว่าจารย์ติနေเลยเลยခမ ्या ติดาบ่ခမ ्या พุทธภาษาဝင်ဖြစ်တဲ့ဖြင့်เนาะဒီวิธีมาเจ้าตาဒါแม้พุทธภาษาออกมาไม่ติได้หลูဆိုရင်ဒါရှင်းပြရင်ရှင်းပြရင်เนี่ยဒီมาตู่နေပါလားဆိုတော့ก๊อกเสร็จตู่ฉะနိုင်เลยဒါလေးကိုမျက်စပ်ခင်ဗျာဒီมาလဲเคซีဆိုတဲ့သဘောကိုဒီထင်ခဲ့တာဟုတ်เนาะလော့ဂျစ်ကပြည့်စုံတယ်ဆိုတာထောက်ပြခဲ့တာဖြစ်ပါတယ်เนาะဒါကျွန်တော်တတ်နိုင်ဆုံးတော့ကျွန်တော်ကြိုးစားပါတယ်ပြီးတော့အဲ့တော့ဆရာကြီးကနေရာတစ်ခုချင်းစီရဲ့တင်ချာတွေကိုအဆင့်တွေကိုတွက်ခိုင်းတဲ့အတွက်ကျွန်တော်တော်လေးတွက်ခဲ့ရပါတယ်ဒါကတော့ကျွန်တော်ဖြည့်မပြတော့ဘူးเนาะပြီးတဲ့အခါမှာဒီချုပ်ထားတဲ့ diagram လေးတွေ diagram ကြည့်လိုက်တာ ਨੇ အဓိကတော့နိုင်ငံသားတွေကတင်ချာတို့ဘာလို့တန်ကြတာကိုဒါတွေ့လိုက်တာနဲ့နိုင်ငံသားနားလည်အောင်ပါကျဗမာတွေကြတော့ဒီမှာလာတက်နေကြတဲ့လူအလုံးဟာဓာတုက္ခရာကိုကျွမ်းကျင်မိသားစုတွေဖြစ်ပါတယ်ဒီလိုရှင်းပြစရာမလိုဘူးเนาะကျွန်တော်တို့ရေးလိုက်တဲ့စာတန်းကလည်းလူအလုံးနားလည်စီလို့တဲ့စာတန်းဖြစ်တဲ့အတွက်ကျွန်တော်အသေးစိတ်လေးရှင်းပြတာဖြစ်ပါတယ်ပထမတစ်ခုအဲ့ဒါကိုရှင်းပြကျွန်တော်သတိထားမှာပထမကိုကျွန်တော်တို့ပထမတော့ဖះဟောတဲ့အတိုင်းရေးရမှာပါဆရာတော်ဟောတဲ့အတိုင်းပြီးလို့ရှိရင်ရှင်းပြချက်လေးတွေကသိအရေးကြီးတယ်ဆိုတော့နော်နောက်တစ်ခုကတော့စက်တစ်ကနေ14နေရာစက်တစ်ကနေ14နေရာကိုလည်းဒါလိုပဲတွက်ချက်ခဲ့ပါတယ်ဆင်လေးတွေဘယ်လိုရှိတယ်ဆိုတော့အဲ့ပါဆိုလို့ရှိရင်တော့ chapter 8ကိုရောက်တဲ့အခါမှာတော့ခုနကကျွန်တော်ပြောတဲ့အတိုင်းပဲ chapter 8မှာထူးခြားတဲ့အားတွေတစ္ဆာဆိုတာဘာကြောင့်ရေးတက်တာတော့ရောက်ောက်တွေကိုဘယ်လိုကောက်တာတော့နော်ဒီရူပဖြစ်မှာမှာကာဏရယ်စိတ်ဝါရယ်ကာယရယ်ဆိုတဲ့ပဒါထတွေကဘာကြောင့်မရှိတာတော့เนาะဒီအတင်ကြတာဖြစ်မှာမှာရုပ်ကိုပဲရုပ်နဲ့ဘာကြောင့်ရုပ်ကိုပဲဘာကြောင့်ရေတွက်လို့ရတာတော့ဒီအချက်လေးတွေဖြစ်ပါတယ် chapter 9ရတော့ကျွန်တော်ဆွတ်လွတ်လိုက်ရပါတယ်အဲ့ဒါဆွတ်လုပ်မိတဲ့အတွက်ဓာတုခရပါဠိကိုပါဠိပညာရှင်လည်းမဟုတ်ပါဠိတတ်သူလည်းမဟုတ်ပါဘူးကျွန်တော်ယောသားဆိုတော့ခတ်ပါတယ်ပါဠိဓာတုခရရဲ့ပါဠိကိုတော့တန်သက်တိဆောက်ဘလို့တိဆောက်ထားတယ်ဆိုတော့ကျွန်တော်လေ့လာမိလိုက်ပါတယ်เนาะကျမ်းတစ်ချမ်းလည်းရတယ်အဲဓာတုကထာမြစ်စုအဲ့လိုနာမည်ရတဲ့ကျမ်းကျွန်တော်စီမှာရှိနေတယ်ကျွန်တော် credit လည်းဖတ်နေပါတယ် chapter 10ရောက်တဲ့ခါမှာတော့ synthesis of states ဆို analysis နဲ့ synthesis of state ခုနကတနေ့ရနဲ့14နေ့အထိရှိတဲ့တရားတွေကိုပဲချာစိတ်ဖြာကြည့်တယ်ပြန်ပေါင်းကြည့်တယ်ဘယ်လို result တွေရလဲလေ့လာကြည့်တယ်ဒါကျွန်တော်ကသူရေသနာလုပ်နေတာเนาะဒါစုလိုက်တယ်ဆိုရင် five degree ကိုကွဲခြားကြည့်လိုက်တယ်ဆိုရင် meta ရဲ့ feeling ရဲ့ဒီမှာတော့ perception ဖြစ်ရမယ် p เนาะ mental formation consciousness တော့ခုပြင်ထားပါတယ်chapter 1နဲ့ chapter 2ကိုကြည့်တဲ့အခါမှာပေါင်းကြည့်လိုက်တဲ့အခါမှာ chapter 1မှာတော့ degree 5ခုလုံးပါပြီးတော့ chapter 2မှာတော့ meta နဲ့ consciousness တွေပါတယ်ဒီ Venn diagram လေးနဲ့တိုင်းရှင်းပြတာဟောဒါလည်းတော့ပြောလို့ရတာ department တွေ department တွေကသိမိသားပါနိုင်ငံသားကြတော့ဒီ set တို့ဘာလို့ဆိုရင်ကျွန်တော်စီပါလို့ပဲတက်ဒီအခြေခံဓာတ်နဲ့သိခဲ့တာဆိုတော့ကျွန်တော်စာရန်ကြည့်တဲ့အခါမှာတို့တော့ဆင်ပြေကြတယ်။ဟာ first ရဲ့ third method နဲ့ဒါရှင်းပြထားတာ first နဲ့ third method ဆိုရင် first method 1 2 3 4 5အဲဒီဥစားဒီ first method မှာပါပြီး third method မှာပါတာဒီမပါလဲ။နော်အဲ့ဒါလေးတွေကိုကျွန်တော်ဒီမှာသိနိုင်မှာ။
ဒါတော့2နဲ့3ကိုနှိုင်းယှဉ်ထားတာပါတပုံးနော် interception အနေနဲ့နော်ဒီပုံအနေနဲ့ပုံလို့ပဲပြောလိုက်ပါပါနော်ဒါဒီ set theory က interception ပေါ့သိစိမ့် subtlety ပါဒီကနေကျွန်တော်ကောက်ချက်ချနိုင်ခဲ့တာဒီပုံပါရုပ်နော်တော့တိတ်မများမပြောတော့ဘူးနော်ဒါတွေအချင်းပြနာဟုတ်တယ်ကျွန်တော် analysis တွေလုပ်ခဲ့တာပြီးတော့မှ synthesis လုပ်ပါတယ်နှစ်ကနေ၅အထိပေါင်းကြည့်လိုက်တယ်နော်အဓိက feeling နဲ့ mental formation တော့သင်္ခါရခန္ဓာနဲ့နော် feeling ဟာပုံလာရတာတွေ့ရတယ်ဒါလေးတွေတော့6ကနေ10 process 7 7 7 3 4ဒါ synthesis ပြန်လုပ်ပါတယ်တုံ့ကြည့်တဲ့အခါမှာ7ကနေ12မှာ interception အနေနဲ့ mental formation 7 7 7 3 4မှာ interception နဲ့ mental formation mental formation အဓိကပါနေတယ်ဆိုတော့ set theory ကဟောထုတ်တာဒါလေးကိုဆရာတော်ကဘာလုပ်ထားပါလဲနောက်ဆရာကြီးကကျွန်တော်ဘာလုပ်ခိုင်းလဲဆိုတော့ဒါကတော့ကျွန်တော်အောင်မြင်တဲ့တော့ကျွန်တော်ပြောလို့မရအောင်ဒါရိုးသားစွာကိုခံတယ်ဒါရုခရာရဲ့အားလုံးကို equation တစ်ခုထဲနဲ့ဖော်ပြချက်မပြေပါဘူးเนาะဒီသင်္นานသာတိပြီးတော့မှတော့တိပြီးတော့မှဘုရားတိပြီးမှဒါပြောလို့ရတာဆိုတော့ဓာတုကရာ plus c minus c ဆိုတာ classification and classification ဒါလေးပြောလိုက်တာ level 2မှာကျတော့ကျွန်တော်ဒါဒီဟာအခုတော့ပြင်ထားတယ်ပြင်ချဆရာမကြီးက plus minus နဲ့မပေါ်ပြအောင်ဆို ASDS နဲ့เนาะ associate dissociate နဲ့ပေါ်ပြထားတယ် level 2ကျရင် associate level 3ကျတော့သင်္ခေါ်အသင်္ခေါ်နဲ့ဒီ associate dissociate ကိုပေါက်ထားတယ်ဆိုတာဒီပဲကျွန်တော်ပြောနိုင်ပါတယ်ဒါပေမဲ့ဇာတ်နဲ့ကြည့်လိုက်တဲ့အခါမှာတော့ဇာတ်မှာတော့ကျွန်တော်ဖော်ထုတ်နိုင်ခဲ့တယ် level 1မှာဆိုရင် classify and classify level 2မှာ classify လုပ်ပြီးတော့မှ unclassify လုပ်တယ်ညားလေးတွေကြားထားတယ် level 3ကျအဲ့လိုမဟုတ်ဘူး unclassify လုပ်ပြီးမှ classify level 4မှာတော့ classify ကြီးပဲလုပ်တယ် level 5မှာတော့ unclassify ပဲလုပ်တယ်ဆိုတာကိုအခုတော့မရှင်းပြတော့ဘူးเนาะကြော်ဒီဇာတ်လေးနဲ့ရှင်းပြလို့ရတယ်။ဒါပြင်ဆရာကြီးကထပ်ပြီးတို့ကပါတဲ့ element ဒီက base element တွေကိုထပ်ပြီးသိအောင်လုပ်ပြပါဆိုတော့ဒီဇာတ်ကိုကျွန်တော်ထပ်ပြီးပြုစုရပြန်ပါတယ်။ဟောဒီဇာတ်တွေနဲ့ကျွန်တော်ပေါ်ထုတ်ပေးခဲ့တယ်။ chapter 11မှာကျတော့ကျွန်တော် comparative study လုပ်တယ်။နော်ဒီ structure ကိုလည်းသုံးခုဖွဲ့လိုက်တယ်။အောက်ဆုံးမှာရှိတဲ့structure နဲ့လေမှာရှိတဲ့ structure အပေါ်ဆုံးမှာရှိတဲ့ structure နော် chapter 1 to 5ကတော့ရှင်းတယ်အောက်ဆုံးမှာရှိတဲ့ structure 6 to 10က middle stage မှာရှိတယ် 11 to 14က upper stage မှာရှိတယ်ပြီးတော့ဒီမှာဆိုလို့ရှိရင်ဒီဇာတ်လေးတွေသုံးသွားတာပါပဲ case လုံးဝမရှိတဲ့နေရာ1 2 3 4 5နော်ဟော7 14ပါလာတယ် case တခုတည်းပါတာ6ရယ်9ရယ်10ရယ်ကိစ္စတခုဆိုရင်6ရယ်17ရယ်23ရယ်အဲ့လိုเนาะဒီဇာတ်လေးเนี่ยဒီဆောက်လိုက်တဲ့ခါမှာကိစ္စဆို partial เนาะဒီဓာတုကရာတခုလုံးကိုလည်းခြုံမြင်သွားစေပါတယ်ဒါကတော့ကျွန်တော်ကိစ္စเนี่ย reverse stage reverse stage ကတော့အားလုံးမှတ်မိရင် chapter 4မှာပါ chapter 4မှာကတ္တာကိုကန်လို့လိုက်တယ်ပြီးတော့မှပထမဆုံးကံကိုကတ္တာပြန်လို့ပြီးတော့မှเนาะနောက်ဆုံးကံကိုပြန်ရှာတာเนาะ reverse order လို့ခေါ်တယ်เนาะကျွန်တော်ဒီကံကတ္တာကိုဖြောင်းပြန်လုပ်လိုက်တာပေါ့เนาะဒီဟာနဲ့ဘယ်မှာ case နဲ့ကိုနှိုင်းယှဉ်ပြထားတယ်နောက်ပြီးတော့ method တွေကိုဖာသုံးသွားလဲเนาะအဆက်30ပါနောက်တစ်ခါဒါတော့ခုနပြခဲ့ပြီ sorry ဒါလည်းပြခဲ့ပြီနောက်တစ်ခုကတော့ဘင်းရတွေပါပရမတ္ထတရား၄ပါးလုံးရှိတဲ့ဟာတွေနောက်ပါဆိုလို့ရှိရင်1တို့5တို့6တို့4တို့8တို့เนาะ10တို့မျိုးကလုံးပါတယ်ဟိုနှစ်ပါဆိုလို့ရှိရင် consciousness နဲ့ meta ပဲပါတယ်ဒါမျိုးတွေကိုလည်းကျွန်တော်ဖော်ထုတ်ထားတယ်နောက်ဆက်အဲ့ဒါမှမကြည့်တတ်သေးဘူး7 substrate ထားခွဲထုတ်လိုက်တယ် meta ကပါ12 gross meta ရဲ့16 subtle matter ရဲ့52 matter factor ကို
feeling conception metaphorization တော့နိဗ္ဗာန် consciousness ခုနှစ်ခုခုနှစ်ခုလုံးပါတဲ့ဟာတွေကပါလေဒီလိုဟာတွေမှာ substrate ကဘာပဲပါလေနော် comparison အနေနဲ့နော် KC ရဲ့နော်ဒီ reverse order ရဲ့ရေဓမာရဲ့နော်တို့ရဲ့တရှိပုံတွေကိုဒီမှာပေါ်ပြထားတယ်နော်သိစိတ်တော့ရှင်းပြတော့နော်တို့ရဲ့ method တွေပြောင်းသွားပုံနဲ့14နှစ်ရဲ့ method ပြောင်းသွားပုံနော်တို့မှာဆိုလို့ရှိရင်တဆင့်ပြီးမှတဆင့်သွားတယ်ဥပမာဆယ်ဒီ first method ပါဆိုရင်အရကောက်ကိုအရင်ရှာတယ် reality သိမှာနော်ဝေဒနာဆိုရင်89ပါရှိရဝေဒနာဒါပေမဲ့အဓိကအရကောက်ကဝေဒနာပြီးတော့မှ classify လုပ်တယ် unclassify လုပ်တယ် list တက်ပဲရှိတယ်ဟုတ်လဲ chapter 2ကြတော့ the three step ပဲ chapter 4လို့ကြတော့ရေဓမာတွေတေဓမာတွေပါလာတယ်လေးခုရှိသွားတယ် step ဘယ်လိုသွားလဲဆိုတာလဲကျွန်တော်ဒီမှာအစ်စ်နေကိုရှားထားပါတယ်ဆိုတော့ရနိုင်တယ်တော့ဆိုက်လို့တော့ပေါ့နော်နောက်တစ်ခုကတော့ဒါတော့ဆရာကြီးကဟုတ်ပြီခင်ဗျာအဲ့ဒါဆရာကြီးကထောက်ကူတယ်တော်ရပါတယ်ဒါပေမဲ့ UK base element တွေဟာဘယ်လိုတွေသွားတယ်လဲဆိုတာပေါ်ထုတ်ခိုင်းတဲ့အတွက် UK ဆိုရင် second method first method ကတော့ရှင်းတယ်နော်ဒါ second method မှာ aggregate one aggregate 2 2တယ် base ကြတော့တွင်လဲတွင်မတွင်လဲမတွင်ဘူးတွင်လဲတွင်မတွင်လဲမတွင်ဘူးဆိုတော့ဘာပြောတာလဲဆိုရင် matter မှာတွင်နေတယ်เนาะဒီ sorry စိတ်မှာတွင်နေတယ်တခုပဲเนาะတခုဆိုတော့ကြောက်သွားဘူးဒါပေမဲ့ရုပ်ကြတော့ဆက်တခုတောင်ရှိနေတယ်မတွင်တော့တခုနဲ့တခု element ကြတော့တခုစလုံးမှာမတွင်ဘူးတော့ရုပ်လည်းမတူစိတ်လည်းမတူဒီသဘောတရားလေးတွေကိုဒါအဓိကအကျဆုံးဓာတုပ္ပတာရဲ့ factor ဖြစ်တဲ့ aggregate base element နေရာနဲ့ပေါ်ထုတ်သွားတာပေါ်ထုတ်သွားရင်လည်းတစ်ကနေ၅နေရာကိုဘယ်လိုတွေဆောင်ရွက်သွားလဲဆိုတော့ operation method လေးတွေကိုလည်းပေါ်ပြပါတယ်ဆိုလိုတာကတော့ကျန်းကိုကြည့်လိုက်ရင်ကျွန်တော်နည်းနည်းတော့ဟိုကျင်းနေပေါ့နော်ဘာလို့လဲနည်းနည်းလေးထပ်ဖြည့်ဖို့တော့ကျွန်တော်လိုပါပါကျန်းကိုကြည့်လိုက်တာနဲ့တင်ကြတဲ့ကြည့်လိုက်တာနဲ့နီလန်းကိုစသိတာနဲ့ဒီနီလန်းနေရာဘယ်လိုရှိတယ်ဆိုတာကိုနော်ဖော်ထုတ်နိုင်မှုတက်ဖြစ်ပါတယ်ဒီမှာဆို procedure တွေ final answer နောက်ဆုံးသူရမယ့် final answer အထိတော့ဖော်ပြပေးထားပါတယ် final answer နောက်ဆုံးရမယ့်အဖြေပေါ့နော်ကြာနေမှာဆိုတော့နော်နိုင်ခွဲလောက်ချင်ပြရမှာမေးတဲ့လူမေးတဲ့လူမဟုတ်ဘူးဆွေးနေမှာနော်ဆိုတော့ကျွန်တော်မြန်မြန်လေးသွားလိုက်မယ်ခုခြားချက်ရှိတော့မှကျွန်တော်ပြောတော့ comparison နဲ့လောက်တာနောက်ဆုံး correlation ကျွန်တော်လုပ်ပါတယ်เนาะ correlation က method ၄ခုเนาะဘယ်လိုသွားလဲဆိုတဲ့ဟာ correlation เนาะလုပ်ပါတယ် method ၃ခု sorry တော့၄ခုပေါ့၃ခုเนาะ application မှာတော့ကျွန်တော်ဒီ element တွေရဲ့เนาะ application ဆိုတော့ဓာတ်တွေကပဋ္ဌာန်းလိုက်ကြည့်တော့လက်ဒီဆရာတော်တွေ့တယ်။နောက်ပဋ္ဌာန်းမူလပဋ္ဌာန်းဆရာတော်ကြီးရဲ့တွေ့တယ်။နောက်ဒီဓာတ်ကပဋ္ဌာန်းနဲ့ငါးနာဖြစ်နိုင်တယ်ဆိုတာပဲရေးလိုက်တယ်။ရေးလိုက်တော့ဘယ်ဟန်နိုင်လဲဆိုတော့ကျွန်တော်ပေါ်ပြမိဘူး။ defense ကြတော့ဆရာတော်တွေနဲ့ဆရာဦးလာပြင်းဟာယဟန္တာရေကိုလည်းသုံးတယောက်နှစ်ယောက်ပေါ်ပြပါဆိုကြည့်တဲ့အခါမှာရာဟုလဝါဒတုတ်တန်မဓမ္မကပဋ္ဌာန်းရရရှိတဲ့ကျေရာဟုလာနဲ့ဥပလွန်သေးလီပေါ့နော်ဒါတွေကိုကျွန်တော်ခုတော့ဒီ reference မှာကျွန်တော်ထည့်ထားပါဘူးနောက်ဆုံး chapter ကတော့ summary and conclusion ဖြစ်ပါတယ် summary and conclusion မှာတော့ပြီးခဲ့တဲ့ဟာတွေရဲ့နှစ်ချုပ်လေးတွေကိုလိုက်ရှာပြီးပါပေါ်ပြတာဖြစ်ပါတယ် correlation နောက်ဆုံး conclusion ကတော့ကျွန်တော်နည်းနည်းဒီမှာထပ်မဖြည့်လိုက်မိဘူးအချိန်လည်းမရတာနဲ့เนาะကျွန်တော်ဒီဆရာဦးဟန်ဝင်းရဲ့ဟာပဲနော်ဆရာဦးဟဝင်းရဲ့ဒီဘာခေါ်မလဲ problem ကိုဖြေရှင်းနိုင်ခဲ့တယ်ဆိုတဲ့အကြောင်းနောက်ဆုံးကျွန်တော်ထည့်ရင်းနဲ့ကျွန်တော်ညီကုန်းချုပ်လိုက်ပါတယ်နော်ဒီနိုင်ွယ်လည်းပြည့်သွားပြီကျွန်တော်ပြောသွားတာလည်းပြီးသွားပါပြီအတတ်နိုင်ဆုံးတော့ဒီဇာတ်တွေ diagram အနေနဲ့နော်ဒီမှာဆိုလည်းဒီတိုင်းပဲပေါ့နော်aggregate state ဆိုလို့ရှိရင် lower method မှာဘယ်လောက်ရှိတယ် upper method မှာဘယ်လောက်ရှိတယ်
တို့တယ်ဘလို့ရှိတယ်စသဖြင့်ပါเนาะကျွန်တော်ဒီနောက်ဆုံး conclusion မှာကျွန်တော်ဟိုဘာပြေထုတ်ပေးထားတယ်ဆရာဦးခံဝင်ရဲ့ problem ကိုရှင်းနိုင်တယ်ဆိုတာဖြင့်เนาะနောက်ဆုံး final answer တွေမှာဘယ်မှာတွေသွားတူလဲဆိုတော့ method 1နဲ့ method 4ကဘယ်တရားအတွက်အတူတူပဲ method 10နဲ့ method 14ကလည်းဘယ်တရားအတွက်သူတို့တို့ကအတူတူပဲတချို့သောဟာတွေမှာ variation ရှိတော့လဲတူနေတာတွေ့ရတယ်6တို့7တို့9တို့12တို့ variation ရှိတယ်ဆိုတာတခြားမဟုတ်ဘူးသူတို့ method factor လို့ပြောလိုက်ရင်တော့အားလုံးအတူတူပဲဒါပေမဲ့ method factor ထဲမှာတချို့ဟာတွေက final answer မှာ filling ဖြစ်တယ်တချို့ကတော့ method formation ဖြစ်တယ်ဒီလိုကွာခြားချက်လေးတွေရှိသွားတာပေါ့နော်နောက်က subtle matter မှာလည်းကွာခြားချက်ရှိသွားတာဒီလောက်ပဲ meta aggregate အနေနဲ့ဆို meta aggregate အနေနဲ့ဆိုရင် meta မှာတော့6နဲ့11ပေါ့နော်ဒီ result တွေကိုကျွန်တော်ထုတ်ပြနိုင်ခဲ့ဒါဆိုရင်တော့ကျွန်တော်ရဲ့ပြောကြားချက်ကတော့ဒီမှာဒီကုန်းချုပ်ပါပြီဒီကုန်းချုပ်ပြီးတော့မိတ်ဆွေ3ယောက်ကိုမဆွေးနွေးခင်မှာနောက်ဆုံးပြောရမယ့်ဟာလေးတခုရှိပါတယ်ဒါခုမှမှတ်မိသွားတယ်ဒီ MA တင်နှန်းသားတွေအနေနဲ့เนาะဒါပြီးသွားပြီဆိုရင်နှစ်ဘက်ကနေ3ဘက်ကြောင့်အချိန်ပေးမှာဖြစ်ပါတယ်အချိန်ပေးတဲ့အတွက်မှာ MA research report လို့ပဲကျွန်တော်ဒေါ်စင်နာပေးထားတယ်ကြာဦးစိုးလွင်ထောင်းနဲ့ပူသားအောင်တို့နဲ့တိုင်ပင်ပြီးကျွန်တော်ခေါင်းစဉ်လေးပြင်ပေးပါမယ်เนาะပထမဆုံးကတော့ introduction ရေးရပါပါဒီတင်နှန်းလေးဘယ်လိုဖြစ်လာတယ် 3 of 5 pages လို့ရေးထားမိတယ် 1 pages လောက်ဆိုလုံလောက်တယ်เนาะတော့ chapter 2ကတော့ဒေါက်တာဦးဟောင်းရဲ့ notes ကိုမိမိသိသလိုပေါ့နော်3မျက်နှာနဲ့5မျက်နှာ။နောက် chapter 3ကဦးစိုးရင်ထွန်းရဲ့ notes ကို3မျက်နှာ5မျက်နှာ chapter 4ကဒေါက်တာမြတ်ကေခိုင်ရဲ့ notes ကို3မျက်နှာ5မျက်နှာ chapter 5ကကျွန်တော်ရဲ့ notes ကို3မျက်နှာနဲ့5မျက်နှာ။နောက်နောက်ဆုံး6ကတော့ suggestion ။ suggestion လဲ3မျက်နှာ5မျက်နှာပြီးရင် reference လေးကိုသုံးတဲ့ reference ရေးပြီး report ရဲ့စောင့်ဖုံးပုံစံတို့စောင့်ဖုံးဘယ်လိုလုပ်ရမလဲဘယ်လိုရရမလဲ format ဘယ်လိုလဲဆိုတာတော့ကျွန်တော်ကိုစိုးလွင်ထောကိုတောင်းအကြမီတိုင်ပင်ပြီးတော့ဒါမျိုးဆွေစီချပေးပါမယ်အားလုံးစောင့်လေးလုပ်ပြီးတင်လိုက်မယ်တင်ပြီးတာနဲ့ကျွန်တော်တို့တင်ပေးတဲ့လူတိုင်းပေါ့နော်တင်ပေးတဲ့ master အကြောင်းသားတိုင်းပေါ့ကို MA နော်တင်တဲ့ entrance လုပ်ပြီးတဲ့အကြောင်းသားတိုင်းပေါ့ no research diploma ကိုကျောင်းကချိန်မြှင့်မှာဖြစ်ပါတယ်ဆရာတွေတင်ကြားတဲ့ဆရာတွေကိုလည်း research diploma တင်ကြားတဲ့လက်မှတ်ကိုเนาะဆရာဦးဟောင်းဝင်ရဦးစိုးလင်ဦးစိုးလင်တို့ဆိုသူနှစ်ခုရမှာဆရာဟောဟိုကြီးတဲ့ဟာကိုကျွန်တော်မြတ်တော်မြတ်ကြီးခိုင်ပေါ့เนาะဒါလို့စီစဉ်ထားပါတယ်ဒါမှနောက်တင်တဲ့နေလဲရှင်းသားအောင်ဆိုပြီးဒါလို့ရှင်းသားဟုတ်ဆရာကြီးအင်္ဂလိပ်လိုရေးခွင့်ရှိလားအင်္ဂလိပ်လိုရေးခိုင်းတာဆရာလေးအင်္ဂလိဟပ်ုလတို်ကမဲ့ရဘူးမရဘူးဟုတ်အင်္ဂလိပ်လိုပဲအဲပြောဝေချန်သွားတယ်အင်္ဂလိပ်လိုပဲအဓိကရေးရမယ်ဟုတ်ကဲ့ပအါင်္ဂလိပ်လိုမရတဲ့သူလုံးဝမရနိုင်တဲ့သူပဲဗမာတော့ပေါ့နော်ဒါလည်းဗမာအင်္ဂလိပ်ပေါ့နော်ဟုတ်ကဲ့ဒါဆိုရင်တော့ကျွန်တော်တို့ဆွေးနွေးပွဲလေးစတင်ပါပြီဆရာမဒေါ်ရင်မောစတင်ဆွေးနွေးပေးပါနေ့စုโอံเคโอเคပါဆရာကြီးဆွေးနွေးရမှာဖြစ်ပါတယ်โอเคပါဆရာကြီးရှင်โอเคတော်မိတ်ဆွေများအားလုံးမင်္ဂလာပါရှင်ပုံပုံပြများဆရာလေးပြများတပည့်တော်ဒီကနေ့ကတော့ပါတယ်ခင်ဗျာဆရာကြီးဒီနေ့ဆွေးနွေးသွားတဲ့အပိုင်းကတော့ဒီ MA တန်းစာတန်းရေးတာနဲ့ PhD အတွက်ပေါ့နော်အဲ့မှာအခန်းခွဲပုံခွဲနည်းလေးတွေကိုလည်းလေ့လာသိရှိခွင့်ရပါတယ်အဲ့ဒီမှာပထမရက်တွေတုန်းကပြီးခဲ့တဲ့ရက်တွေတုန်းကဆရာဆွေးနွေးဆရာဒီတင်ကြားပြသွားတာပြထဲပြသွားတဲ့အထဲရပေါ့နော်အဲ့ဒီတည်းမှာဟိုကျမတို့ရေးခဲ့တဲ့စာတန်းနဲ့ဟိုရှင်လိုက်တယ်ဆိုရင်အဲ့ဒီမှာလိုအပ်ချက်တွေအများကြီးရှိသွားတယ်ဆိုတာကိုလည်းနားလည်လိုက်ရတယ်ကိုအဲ့မှာဆရာကပထမဆုံးခန်းမှာဆိုရင်နိဗ္ဗာန်နဲ့ပတ်သက်တယ်ဆိုလို့ရှိရင်ဒုတိယခန်းမှာဆိုရင်နိဗ္ဗာန်နဲ့ပတ်သက်တာကိုရှုထောင့်မျိုးမျိုးကနေပြီးတော့လေ့လာတယ်နိဗ္ဗာန်ရဲ့အယူအဆတွေနောက်နိဗ္ဗာန်ရဲ့ဟောဟာရအရင်းမြစ်တွေအဲ့ဒီမှာအများကြီးကို
ုံးနှုတ်ပြီးတော့လေ့လာသွားတာတွေရှိတယ်။ဟိုကျမတို့ရေးခဲ့တဲ့ဟာဒီမှာဆိုရင်ဒါတွေကိုဆရာသင်တာကိုကြည့်လိုက်တော့မှအငါအများကြီးလိုအပ်တယ်ဆိုတာကိုဟိုသိခွင့်ရလိုက်တယ်ပေါ့နော်။အဲ့ဒီအတွက်ဆရာကိုလည်းကျေးဇူးတင်ပါတယ်။ဟိုသမီးတို့ရေးလက်စာဟာလေးကိုလည်းအတတ်နိုင်ဆုံးပြန်ပြီးတော့ဟိုပြုပြင်ပြီးတော့ပြန်ပြီးတော့ရေးပါမယ်ဆရာ။အဲ့ဒါလည်းပြောချင်ပါတယ်။အဲ့ဒီမှာဟိုကျမရေးတဲ့ဆိုဟီဒီနဲ့အော်တပ်ပါအကြောင်းပေါ့။ဟီဒီနဲ့အော်တပ်ပါအကြောင်းနဲ့ဆရာပြောထားတဲ့နိဗ္ဗာန်အကြောင်းနဲ့ဆိုရင်ဒီနိဗ္ဗာန်ကတော့ဗုဒ္ဓဘာသာဝင်တွေအတွက်ဆိုလို့ရှိရင်နိဗ္ဗာန်ဟာလွတ်မြောက်ခြင်းတစ်ခုเนาะလွတ်မြောက်ခြင်းတစ်ခုလို့အဓိပ္ပာယ်ယူကြတယ်ဒါနိဗ္ဗာန်ကိုရောက်သွားပြီဆိုရင်မွေးခြင်းနာခြင်းတဲ့တေခြင်းမို့အစသဖြင့်ဒါဒီအနာတရားနေလွတ်ပြီလို့ယူဆကြတယ်အဲ့ဒီလိုယူဆပေမဲ့လေဒီဗုဒ္ဓဘာသာဝင်မဟုတ်တဲ့အခြားလူတွေအတွက်ကတော့ဒါဟုတ်ရဲ့လားဆိုတဲ့မေးခွန်းတစ်ခုကိုဆရာထုတ်နှုတ်ပြီးတော့ပြဟိုတင်သွားတာကိုလည်းအဲ့မှာလေးလာခွင့်ရလိုက်တဲ့အတွက်ကိုရေးနေတဲ့ကျမ်းနဲ့ပတ်သက်လို့ပေါ့ကျမတို့ကကျမသိလိုက်တဲ့အသည့်လေးကဒီဗုဒ္ဓဘာသာရှုထောင့်ဟာဒီသီးသန့်ကြီးကျမတို့ကကြည့်ပြီးတော့ဇောင်းပေးပြီးတော့ရေးခဲ့ရာရနေပြီးတော့အော်ဒီလိုမဟုတ်ဘဲနဲ့ဟိုတခြားဘာသာဝင်တွေရဲ့ရှုထောင့်ဟာနေလဲဒီလိုလေးပြဿနာတစ်ခုအနေနဲ့ထည့်ပြီးတော့ရေးသင့်နေဆိုတာလေးကိုကွက်ကွက်ကိုငွင်လေးတွေးရပါတယ်အဲ့ဒီအတွက်ဆရာကိုလည်းကြောပါတယ်ကျေးဇူးလည်းတင်ပါတယ်ကိုရေးရမယ့်ရေးပုံရေးနည်းရေးကွက်ကလေးတွေကိုလည်းဟိုပို့ပြီးတော့မြင်လာပါတယ်ဆရာဒါကဒီဆရာပြောထားတဲ့ဒီ၄ရက်တာကာလဒီနေ့ငွေ၅ရက်တာကာလအတွင်းမှာကျမတို့ရရှိလိုက်တဲ့ကျမရရှိလိုက်တဲ့အသိဉာဏ်လေးပေါ့နော်။နောက်မေခွန်းနေနဲ့ပတ်သက်လို့ဆိုရင်လည်းဒီနိဗ္ဗာန်နဲ့ပတ်သက်တဲ့မေခွန်းတွေကိုဆရာအဲ့မှာ6ခုနော်1 2 3 4 5 6ဆိုပြီးတော့အစဉ်အဆက်မေခွန်းနေနဲ့မေးပြီးတော့ပြန်ပြီးတော့ဖြေရှင်းသွားတာလေးကိုလည်းအဲ့ဒါလေးကိုလည်းမှတ်သားရတယ်ပေါ့။ဒါကြောင့်မလို့ဒီကိုရေးတဲ့ခေါင်းစဉ်နဲ့ပတ်သက်လို့ရှိရင်ဒါမေးနဲ့အဖြေနဲ့လည်းရှိတဲ့နဲ့ဆိုတာလေးကိုလည်းခေါင်းထဲမှာလည်းအကြံဉာဏ်လေးပေါ်ပါတယ်ဆရာ။နောက်တစ်ခါဒီစာတဲ့ရဲ့ကိုရေးတဲ့စာတဲ့ခေါင်းစဉ်နဲ့ပတ်သက်ပြီးတော့ဆိုလဲဆရာဒီအခန်းမှာဆိုပြီးခဲ့တဲ့နေ့ရဆိုဆရာပြောထားတဲ့ဟာလေးတွေကိုမှတ်သားမိတယ်။အဲ့မှာဘာတွေလဲဆိုရင်ရွှေချင်းဆရာတော်ကြီးကတော့ဘယ်လိုပြောတယ်နော်မဟာကနာယုံဆရာတော်ကြီးကတော့ဘယ်လိုပြောတယ်နိဗ္ဗာန်နဲ့ပတ်သက်လို့မဟာစီဆရာတော်ကြီးကဘယ်လိုပြောတယ်ဆိုတဲ့ဟိုဆရာတော်တစ်ပါးစီတစ်ပါးစီရဲ့အယူအဆလေးတွေဒါလေးတွေမတူညီတဲ့မတူညီ क्वे ပြားတဲ့ဟာလေးတွေကိုလည်းထည့်သွင်းပြီးတော့ကျွန်မရေးနိုင်မယ်ဆိုလို့ရှိရင်ဂျန်တဲ့သူတွေအတွက်လည်းဘ ഹു တုတတိုးမယ်လို့ထင်ပါတယ်ဆရာအဲ့ဒီတက်လည်းထပ်ပြီးတော့စ조사ပြီးတော့ဖြည့်ဆွက်ပေးပါမယ်ဆရာနောက်အဲထပ်ပြီးတော့ပြောရမယ်ဆိုရင်တော့အများကြီးပါပဲဆရာဒီ9ရက်အတွင်းမှာကျွန်တော်တို့တီးလိုက်ရတာမကြားဘူးတာတွေကြားလိုက်ရတယ်ဟိုကွက်ကွက်ကွင်းကတီးလိုက်ရတဲ့ဥစ္စာအကြောင်းအရာလေးတွေအကြောင်းအချက်ကလေးတွေလည်းအများကြီးပါရှိပါတယ်ဆရာကျေးဇူးတင်ပါတယ်ဆရာအဲရှေ့ပြီးရှေ့ဆက်ပြီးတော့လုံးမဲ့ရေးမဲ့စာတန်းတွေအတွက်လည်းဟိုအတော်ဆုံးကြီးမဖြစ်တောင်တောင်မှပဲဆရာဒီရက်လေးမှာပြောပြသွားတဲ့အကြောင်းရင်းအခန်းတွေကိုအခြေခံပြီးတော့ဟောဘာလေးတော့ဘာလေးတော့ဒီညမှာဘာလေးတော့စဉ်းစားရတယ်စဉ်းစားလို့ရတယ်ထည့်သွင်းပြီးတော့ရေးသားလို့ရတယ်ဆိုတာလေးတွေကိုလည်းပို့ပြီးတော့နားလဲသိလာပါတယ်ဆရာအကုန်လုံးကြီးကြောင်းကြောင်းကြီးကြီးမသိရင်တော့မှပဲဟိုငကိုတက်တော့အသိပညာလေးတိုးပါတယ်အဲ့ဒီအတွက်ဆရာကိုလည်းကြောပါတယ်ရှင်ပြောရမယ်ဆိုရင်တော့ဒီ9ရက်တာအတွင်းမှာပြောစရာတွေလည်းအများကြီးပါမသိတာတွေလည်းသိလိုက်ရတာတွေအများကြီးဖြစ်တဲ့အတွက်ကြောင့်မလို့ဟိုဆွေးနွေးမယ်ဆိုရင်တော့အဲ့ဒီတစ်ချက်ချင်းစီတစ်ချက်ချင်းစီကိုဆရာကိုလည်းမေးမယ်ဆိုရင်တော့ဆရာကလည်းဖြေလို့ပြီးမှာမဟုတ်ပါဘူးကျန်တဲ့လူတွေအလှည့်လည်းရောက်မှာမဟုတ်တော့ပါဘူးအဲ့တော့သမီးသိကျင်နာတွေကိုနောက်မှပဲဆရာကိုထုတ်နှုတ်ပြီးတော့ပဲမေးပါတော့မယ်အဲ့ဒီနေ့ပြောကျင်နာကတော့ဒီဆရာတင်တဲ့တင်နန်းဒီရက်ကလေးနဲ့ပတ်သက်ပြီးတော့သမီးတို့အများကြီးပဲဗဟုသုတတွေလည်းရပါတယ်ဆရာကိုရေးတဲ့ကိုရေးသားနေတဲ့ကျမ်းအတွက်လည်းထပ်ပြီးတော့ဘာတွေပြင်ဆင်ရမလဲဘာတွေထုတ်နှုတ်ရမလဲပယ်ရမလဲဆိုတာတွေလည်းနည်းနည်းပိုသိလာပါတယ်ဆရာအဲ့ဒီအတွက်စူးစမ်းပြီးတော့လည်းပြန်ပြီးတော့ပြင်ပါမယ်ဆရာဟုတ်ကဲ့ပါဆရာဟိုကသမီးဆွေးနွေးမှုရပါပြီဆရာโอเคก็ဟုတ်ยังเยอะสุดเต็มมาเลยมีผู้เนี่ยတော့မမေးတော့ဆရာကိုနောက်မှပဲသမီးတီးတန်းတီးကျင်တာလေးတွေထုတ်ပြီးမေးပါတော့မယ်ဆရာဟုတ်ကဲ့โอเคเยอะสุดเต็มมาเลยตมี้โอเคเสร็จဟแลု้วတ်ပแြกี่แล้วมาဆရာဟုတ်แก่ก็ตัวๆซูอ่ะซื้อนี่พอဖြစ်ไปแล้วครับเนี่ย
ပြမြေလားမသိဘူးသမီးလိုင်းများအဆင်မပြေလားမသိဘူးဆရာယူ research diploma အတွက်ကအချိန်ကာလဘယ်လောက်ပေးနိုင်ပါလဲ?ပြေတော့သုံးပတ်တော့ပြေးထားပါလေဆရာဆရာပါပြေတော့ဟိုဘောလုံးသင်နီးပြလို့ပြောပြီးတော့ပြေတော့စမောင်းပါတင်ပါပြေတော့ကိုလည်းပြေတော့မောင်းပါဖြစ်တယ်ဟုတ်ဟုတ်တယ်ဆိုအဆင်ပြေပါလားခင်ဗျာလုံးဝတွေ့ရတယ်အမတော်တော်ဆိုရေဘာသာမှမကြိုက်အောင်နော်အမတော်မှမကြိုက်အောင်ဗဇက်လုံးနေရတော့တွေ့တယ်မိုက်လေးနည်းနည်းပြင်ကြည့်ပါဦးကျွန်တော်ပြောလို့မသိဘူးနော်ဟုတ်တယ်ဆရာတကယ်နောက်တယောက်ဟိုကလောက်လိုက်ရင်ကောင်းမလားမသိဘူးနော်ဆရာမဟိုနဆောိက်ုတာရသမီးဟုတ်ကဲ့ဟုတ်ကဲ့ဆရာကြီးဟိုကလေဟိုဟိုအရင်တတရပြောမဲ့လူအရှိ့ကိုရွှေ့လိုက်ရင်ရမလားမသိဘူးနော်ဆရာကြီးအကြံပြုတာပါဆရာကြီးဟုတ်ကဲ့ပါမန္တလေးပါရဲ့အဲ့ဒါဆိုရင်ကျွန်တော်ပြီးမှပြန်ဆက်သွင်းမယ်နော်မန္တလေးပါခင်ဗျာဆွေးနွေးပေးပါငါပါဆရာကြီးဒီနေ့ဆရာကြီးသင်ဟောတာလေအရင်ကစိတ်ဝင်စားကောင်းပါတယ်အဲ့ဒီဟာဆိုလို့ရှိရင်ဓာတ်ကိုအစရရစိုက်တယ်ပေါ့နော်ဓာတ်ကမိမိသဘောအတိုင်းဖြစ်တဲ့သဘောတရားတွေဖြစ်တယ်ပထဝီစတဲ့ဓာတ်ကြီးလေးပါတယ်စကုစတဲ့ဓာတ်ဆစ်စစ်ပါတယ်ကအစရရလည်းစိတ်ဝင်စားဖို့ကောင်းပါတယ်ဆရာကြီးသင်ဟောတာအရင်ကကောင်းပါတယ်ပြီးတော့ငါးရတာကာလကလုံးမှာလည်းစိတ်ဝင်စားဖို့အရင်ကောင်းပါတယ်ဒီလိုလဲဆိုမြတ်စွာဘုရားရဲ့တရားတွေဟာတဏှာနဲ့စတယ်ငြိမ်မှုနဲ့ဆုံးတယ်လို့ပြောရတယ်အရန်ကိုမှတ်သားရပါတယ်မင်းရဆိုလို့ရှိရင်စာရေးသင်ဟောတာအဲ့ချိန်မှာဟိုရင်26ပေါ့နော် page 130 page 131ကထေရဝါဒဗုဒ္ဓဘာသာနိုင်ငံများနိုင်တဲ့ရဟန်းတော်များသည်နိဗ္ဗာန်၏အဓိပ္ပာယ်ကိုဖွင့်ဆိုရာ၌အုတ်စင်သာပြည့်စဲခြင်းနှင့်တတရထာဝရတည်မြဲသည်ဟူသောအစွန်းနှစ်ပါးကိုရှောင်ကြဉ်ရန်အထူးပြုစိုက်ခဲ့ကြသည်ကဲ့အဲ့ဒီအချိန်မှာအဲ့ဟာလို့ဘောကြလို့ပေါ့နော်အကျယ်ချဲ့ပြောကြည့်လိုက်တဲ့ခါကျတော့အဲ့ဒီရဲ့အစွန်းနှစ်ပါးဆိုတာဘာလဲပေါ့အဲ့ဒါလေးကိုဒီမှာနေပြီးတော့အကျယ်ချဲ့ပြီးကြည့်လိုက်တဲ့ခါမှာနိဗ္ဗာန်ရွှေပြည်လို့ပြောရယ်နိဗ္ဗာန်ကိုရွှေပြည်လို့ယူကြရယ်ရွှေပြည်လို့ဆွဲကြရယ်ဒါဆိုလို့ရှိရင်တတရဒိဋ္ဌိနဲ့ဝိသိကိစ္စကိုဖြစ်စေတယ်နိဗ္ဗာန်မှာဘာမှမရှိဘူးလို့လည်းပြောရယ်ဘာမှမရှိဘူးကနိဗ္ဗာန်ကိုဘာမှမရှိဘူးလို့ယူစားရယ်ဘာမှမရှိဘူးလို့ဆွဲကြရယ်ဒါဟာအုတ်စေတာဒိဋ္ဌိနဲ့ဝိသိကိစ္စပဲဖြစ်စေတယ်တရားဒိဋ္ဌိနဲ့အုတ်စေတာဒိဋ္ဌိဆိုတာတက္ကရာဒိဋ္ဌိကနေပြီးတော့လာ။ဝိသိကိစ္စဆိုတာလည်းတက္ကရာဒိဋ္ဌိနောက်ကအမြင်လိုက်ပါရ
တက္ကရာဒိဋ္ဌိနောက်ကနောက်လိုက်တွေဖြစ်တဲ့ကြောင့်တက္ကရာဒိဋ္ဌိနဲ့ဝိသုကိစ္စရှိနေတယ်ဘောမှာလည်းနိဗ္ဗာန်ကိုရောက်မှာမဟုတ်ဆိုတာကိုသိရှိရတယ်။အဲဒီအတွက်ကြောင့်မလို့လည်းဆရာကြီးကိုအထူးကျေးဇူးတင်ပါတယ်။ဒီအားလေးကိုပြောလိုက်တဲ့အခါမှာကိုအကျယ်ချဲ့ပြီးကြီးနေလိုက်နေပေါ့နော်။အကျယ်ချဲ့ပြီးကြီးနေလိုက်နေတဲ့အတွက်ကြောင့်မလို့ဒီလိုလေးတွေသွားပြီးတော့တွေ့ရတယ်။အဲဒီအတွက်ကြောင့်မလို့ပေါ့ဆရာကြီးသင်ပေးတဲ့ကျေးဇူးတရားကိုအများအားစိတ်မှာနှလုံးမှာနှောင်းသားမှာဆွေးနွေးပြီးမှတ်ထားပြီးတော့စူးစမ်းအားထုတ်ပါမယ်လို့ကတိပေးပါရစေဆရာကြီးရှင်။ကျေးဇူးပါဆရာကြီး။ဘာတည်းဆိုတော့ဆင်ပြေသွားပြီလားဟကျုေတ်းဇူးဆတင်ပရါာတယ်ခုအားံတော်ဝင်ကြည့်လိုက်တယ်အတန်ကြားရလားမသိဘူးရှင်အခုကြားပြီကြားပြီဟုတ်ခဏနေလက်တော့နဲ့ဝင်နေရအဲ့အဲ့ကကြောောင့်ငမ်လးားကမြားသိပြီကောင်းကြားပြီဟုတ်သတိအဲ့ရုပ်မဝပိုင်းြလထဲိုင်ရသားတယ်ဖြအစ်တတန်ယ်ကြားရင်တော်ပြီသမီးဟုတ်ကဲ့ဆရာမှန်ပါဒီမှတာိုင်လပေဲကြားချင်တဟုတ်ကဲ့ဆရာအခုမန္တလေးကနေမန္တလေးမှာရောက်နေရလေဆရာာဟုတ်ကဲ့သမီးဟုတ်ကဲ့ဟုတ်အဲ့ကြောင့်ဝိုင်းဖိုင်ကမကောင်းတာလားမသိဘူးလေခါတဟိုုတင်းယ်နေသတော့မီးဆဟုရတ်าတယ်ဟဒုီတ်နကေ့ဲ့ဟာတွေအအစားနဲ့ရနေစပြီးတော့ဟိုလေတေချာစိတ်ဝင်စားစွာနဲ့နားထောင်ပါတယ်ဆရာဟုတ်ကဲ့ဒီနေ့ထင်ကြလို့ရှိရင်ဟိုဖះရှင်ဟောတယ်လို့ပေါ့နော်ဟိုဗာလဲပရိစ္ဆသမုပ္ပါနဲ့နိဗ္ဗာန်ကိုသူကစဉ်းကျင်စဉ်းစားလိုက်တဲ့ခါမှာတော့တရားဝါတွေဟောဖို့ဆိုတာမဖြစ်နိုင်ဘူးဆိုပြီးတော့မှအဲ့လိုမျိုးဟောပြောစဉ်းစားပြီးတော့တရားမဟောတော့ဘူးလို့စစချင်းစဉ်းစားတာလေအဲ့ဟုတ်ရကဲ့ဆိုတော့ပေါ့ပြီးတဲ့ခါကြလို့ရှိရင်ဒီတဟံပတိဗျမာယတောင်းပါတော့မှဟိုတရားကိုဟောတာပေါ့နော်အဲ့ဒါကြောင့်မို့အဲ့ကြောင့်သမီးစိတ်ဝင်စားနေတယ်ပရိစ္ဆသမုပ္ပါဒ်နဲ့နိဗ္ဗာန်နဲ့လည်းဆက်နွယ်နေရဲ့အဲ့ဆရာတင်တန်းတင်နေထင်ကြလဲအဲ့နိဗ္ဗာန်ကြောင့်တင်နေဆိုတော့ပို့ပြီးတော့မှဟိုဖြစ်တာပေါ့နော်ဆရာပြီးတဲ့ခါကျလဲပါကျုပ်ဆရာတော်ဘုရားကြီးကိုလည်းဒီကနေဟိုပြီးတော့မှသူ့ရဲ့ဉာဏ်ပညာကိုလည်းဟိုပေါ့နော်ဟိုလေးစားလိုက်တယ်ဘာလို့လဲဆိုတော့အခုလာမယ့်ပညာဘူမိမှာကြတော့လဲဟိုလေမိလိန်နာမင်းကြီးအကြောင်းဟိုလောက်ရမှာလေအဲ့ချိန်အဲ့ထဲမှာလဲနိဗ္ဗာန်ကြောင်းလည်းပါတယ်ပရိစ္ဆသမုပ္ပါဒ်ကြောင်းလည်းပါတယ်အဲ့ဒါသူကအယံဝန္တာနေရအဲ့ဒါကြောင့်မို့လို့နောက်ခုတစ်ခါတည်းအဆင်ပြေသွားပါတော့ပြီးတဲ့ခါကျအခုကလည်းတရားစခန်းပြီးတော့ဒီနေ့လဲဥပုပ်နေ့ဆိုတဲ့ခါကျတရားနာတဲ့အချိန်မှာလဲအိမ်မှာဆရာတော်ကအဲ့မိလိန်နာမင်းကြီးနဲ့ရှင်နာဂဒိန်ရဲ့အကြောင်းကိုနိဗ္ဗာန်နဲ့ပတ်သက်ပြီးတော့ပေါ့နော်ဟိုပါပေါ့ဟိုဘယ်လိုပြောမလဲမိုးကုတ်ဆရာတော်ဘုရားကြီးဟောထားတဲ့တရားကိုဟောပြီးလိုက်တာအဲ့ဒါကြောင့်မို့လို့အဲ့ဒါလေးကိုပြောပြဟိုပါပြောပြရင်းနဲ့ပြီးတဲ့ခါကျဆရာတင်မိတဲ့အထက်မှာအသိဉာဏ်တွေရပြီးတော့သမီးရဲ့စာလုံးကိုလည်းဘယ်လိုမျိုးလုပ်ရမလဲဆိုတဲ့ idea လေးလည်းအများကြီးရပါတယ်ဆရာအဲ့ဒါလေးကိုသမီးပြောချင်ပါတယ်ဆရာအားလုံးလည်းကျေးဇူးတင်ပါတယ်ပြီးတော့အဲ့ဒါမတိုင်ခင်လည်းဟိုရန်ကုန်မှာနေတုန်းကလည်းဆရာဟိုစိုးလွင်ထုံးလည်းဟိုလောက်ပါတယ်လို့ကျေးဇူးတင်ပါတယ်လို့သမီးကမန္တလေးလာကနေကြတဲ့ခါကျဆရာကိုလေအဲ့တည့်ရက်လောက်အချိန်ပေးပါလို့ဟိုလောက်ပြီးသွားသွေးတဲ့အချိန်မှာလည်းသူကအကြံဉာဏ်နေပေးလိုက်ပါတယ်ရှင်အဲ့ဟိုပေါ့နော်အဲ့သမီးရေးမဲ့စာလုံးကိုလေဒီတခါကျဟို question တွေလဲသူ့ကိုပြောပြတဲ့ခင်ဗျာဘယ် question တွေထည့်ပါဘယ် question ဆိုနောက်တက်စိတ်မှထည့်ပါဆိုပြီးအဲ့လိုပြောပြတယ်ဆရာโอเคเจตุติดไปเลยโอเคဟုတ်ကဲ့ရှင်ဆရာအဲ့ဒါဟိုလောက်ပါတယ်နောက်လူတဲ့ဟာရှင်လဲသမီးဆရာအောင်နောက်ပိုင်းကျမှာဖုန်းဆက်ပြီးတော့ဟိုလောက်ပါမယ်ရှင်โอเคခင်ဗျာโอเคဟုတ် research ဆရာရေးခိုင်းတဲ့အဲ့ research ဟိုလဲပြီးအောင်ရေးပါမယ်ရှင်ပြီးလို့ရှင်သမီးကအဲ့ email နဲ့ပဲပို့လိုက်လို့ရပါတယ်เนาะဆရာနေရရဟိုအကီမေးဒီမှာလောက်မှပြန်လာမှာမို့လို့လေစာမွဲဖြေကနေမှာရလေရရအီးမေးလ်နဲ့ရဟုရတ်ဟုတ်အဲ့ကျမစာအုပ်တင်ပါမယ်ဆရာဟုတ်โอဒเคီကโอခွင့်เคတောင်းပါမယ်ဆရာဟုတ်အားလုံးနဲ့ကျေးဇူးတင်ပါတယ်ရှင်โอเคပါခင်ဗျာโอเคကျေးဇူးတင်ပါတယ်ဒီနေ့ကတော့ဒါဆိုတော့ပြီးသွားပါပြီ။လက်ဖြန်တော့အဓိကဆွေးနွေးပေးမဲ့သူကတော့ပထမဆုံးဆွေးနွေးမှာကိုစိုးလင်ထွန်းဒုတိယမတ္တနာအောင်တတိယကိုရွှေမြင့်အနည်းဆုံး15မိနစ်ကနေမိနစ်20ဆွေးနွေးပေးကြပါ။ဆွေးနွေးသုံးအောင်လို့ဆွေးနွေးပြီးတဲ့အချိန်မှာတော့အားလုံးပေါ့နော်အားလုံးဆိုတဲ့နေရာမှာဒီကိုတအောင်မတ္တိရာထွန်းမအေးသွဲဒီနေ့တွေ့လိုက်တဲ့အချိန်နဲ့နော်ကိုတအောင်မတ္တိရာထွန်းမအေးသွဲဒေါခင်ဆန်ဝင်တို့အိတဲ့တော့သူကနေပြန်လဲဆွေးနွေးပေးကြပါလို့နော်ကျွန်တော်အဲ့လူတွေနာမည်မေ့သွားလဲကိုတအောင်မှတ်ထားလားမသိဘူးကိုတအောင်ဟုတ်ကဲ့ဟုတ်ကိုတအောင်ရမှတ်ထားလိုက်အောင်နော်လက်ဖြန်ဟုတ်ကဲ့ဟုတ်ကဲ့ခင်ဗျသာုံးရဟုထတ်ုံတို့ဆွေးနွေးပြီးသွားရင်ကိုတအောင်မတ္တိရထွန်းဒေါ်အေးသွဲဒေါ်ခင်ဆောင်းဝင်းဒေါ်အိမ်သိအေဟုတ်ကဲ့ပါခင်ဗျာသူရှိအောင်လဲအော်မန္တန်ပြီလို့ရှိတယ်နော်မန္တန်ပြီလို့ဟုတ်လားဟုတ်ကဲ့ရှိပါရဲ့ဆရာမနက်ပြီလို့နောက်ပြန်ဆွေးနွေးပေးမယ်နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်အားလုံးဒီနေ့တော့ရလိုက်ပါမယ်နော်ဒီဟိုဘယ်လိုခေါ်မလဲ
ဘာအဲတော်တော်ဆိုလိုင်းကြရလဲပြောနေကျွန်တော်လိုင်းရလဲဘာဖြစ်နေလဲမသိဘူးအဲ့ဒီဒါပဲပြီးအောင်တော့ပြောသွားနိုင်တယ်မိရလဲဒီနေ့တောက်လျှောက်ပြတ်တဲ့နေ့ဆိုတော့အဲ့ဒီဟာကလည်းသိမလားကျဟုတ်ကဲ့ပူရလဲတော့ပူတယ်ဒီပူရဲအိုက်တဲ့ချားတွေကနေတော့ကျွန်တော်တို့ဆွေးနွေးပွဲလေးကိုလာတက်ပေးကြတာကကျွန်တော်ကျေးဇူးတင်ပါတယ်အားလုံးဒီတစ်ခုတည်းတည်းနဲ့ကျွန်တော်ကျေးဇူးတင်ရပါပါအဲ့တော့ကျွန်တော်ရဲ့ဆွေးနွေးပွဲလေးကိုဒီနေ့ဘုရားသာသနာစီရန်ဒေထူသုံးချိန်ရွတ်ဆိုပြီးပြုသိမ်းကြအောင်ပါခင်ဗျာ။ဟုတ်ကဲ့။ဒီရဒေထူဘုရားသာသနာစီရန်ဒေထူဘုရားသာသနာစီရန်ဒေထူဒေထူဘုရားသာသနာစီရန်ဒေထူအဲ့ဒါဒီစနေဘဲကိုတရားလာကြပါဆရာတော်တန်ဃာတော်များဒီလရှင်ဆရာကြီးဆရာလေးများလက်68ကျွန်တော်တဲ့ကြီးကဓမ္မမိတ်ဆွေတွေအားလုံးကိုကျွန်တော်ယူသေးသောရှစ်ကိုကာပါတူပါတယ်။ဒါနဲ့ဓမ္မမိတ်ဆွေတွေအားလုံးနဲ့ကျမ်းမာကြပါစေ။ဆန္ဒကြပါစေ။ဒီပေါင်းရံပေါင်းကင်းပါ။ဒူရာဆန္ဒဖြင့်ဆက်ရကြောရှိပါစေ။မိဒီပါပါထိုးကြောထက်ပြက်ပြီး MA ဓမ္မကဘာအဆင့်မီစာရန်များရေးသားနိုင်ကြပြီ။မိမိရဲ့ဂုဏ်ကိုတကောင်းကျောင်းရဲ့ဂုဏ်ကိုတကောင်းနိုင်ငံရဲ့ဒီဗုဒ္ဓဘာသာဂုဏ်ကိုတောင်းဆောင်နိုင်တော်သူများဖြစ်ကြပါစေ။နိဗ္ဗာန်မဲ့ဖို့ရတ္တတို့ရောက်ရှိနိုင်ပါစေလို့ဆုတောင်းပေးရင်ဒီနေ့သင်္ကန်းစာဆွေးနွေးပွဲလေးကိုဒီမှာပဲရပ်နားပါမယ်ခင်ဗျာ။လက်ဖြာမှာဒီကိုချုပ်ပါလက်ဖြာတော့ဘာမှပြောတော့ပဲနဲ့ကိုစိုးလွယ်ထွန်းဘာတနာအောင်ကိုရှင်မြင့်တော်ဆွေးနွေးပြီးတော့အဲဆွေးနွေးချက်တွေလည်းအာပြီးတော့မှစံတော်ပုဂ္ဂိုလ်များဝိုင်းဝန်းဆွေးနွေးကြတဲ့မြေတားရခဲ့ပါတယ်ကျွန်တော်စာသင်ခန်းလေးစက်ပါဦးခင်ဗျာဒီကဲပါဆရာကျေးဇူးတင်ပါတယ်ပါလာတော့ဒီကဲပါဆရာဘာလို့ကိုရှင်မြတ်ဘာဖို့ချမလို့